ဝရဘုရားသည်ကောင်းမြတ်တော်မူ၍ယန္တာတော်ဆင်မြဲတည်အတွက်ကြောင့်ထာဝရဘုရားရဲ့နာမတော်ကိုကျွန်တော်ရှေးဥစွာချီးမွမ်းပါတယ်ဒီကနေ့သခင်မြတ်ရှင်မြတ်ထမြောက်ကနေယုံကြည်သူတိုင်းခရစ်တော်နဲ့သူရှင်မြတ်ထမြောက်နေ့ရက်မှာနာမတော်၌ဒီလိုပါဆုယုံပြီးတော့မှဤကဲ့သို့ဘုရားသခင်ကိုကျွန်တော်တို့ကိုးကွယ်ဖို့ရဘုရားသခင်ကအခွင့်အခါကိုပြင်ဆင်ပေးလက်ရှိပါတယ်ဒီနေ့နက်နက်ခင်းမှာကျွန်တော်တို့အတူတူပါဝတ်ပြုကိုးကွယ်နိုင်ဖို့ရန်အတွက်ကျွန်တော်တမန်ကျမ်းစာများကိုရှေးဥစွာဖတ်ကြားပေးခြင်းပါတယ်ဒီနေ့ဝင်ကားမဲ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကတော့ယုံကြည်သူနဲ့မဟာစေစားချက်ဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်နှုတ်ကပတ်တော်ကိုဝင်ကားဖို့ရန်အတွက်ပြင်ဆင်ထားပါတယ်နှုတ်ကပတ်တော်ခေါင်းစဉ်ကိုကျွန်တော်ထပ်ပြီးတော့ပြောချင်ပါတယ်ယုံကြည်သူနဲ့မဟာစေစားချက်ကျမ်းစာတော်များကိုအားလုံးတူတူပါကြားနာသိဖို့ရန်ကျွန်တော်ဖတ်ကြားပေးချင်ပါတယ်ရှမသက်ခရစ်ဝင်ကျမ်းခန်းကြီး28အပိုင်းငယ်19အပိုင်းငယ်20ကိုဖတ်ချင်ပါတယ်သင်တို့သွား၍လူမျိုးတကာတို့ကိုငါတပည့်ဖြစ်စေလေခမဲတော်သားတော်တန်ရှင်းသောဝိညာဉ်တော်၏နာမ၌ဗတ္တိဇံကိုပေးကြလော့ငါသည်သင်တို့အားပေးသမျှသောပညတ်တော်တို့ကိုစောင့်ရှောက်စေခြင်းကဆုံးမဩဝါဒပေးကြလော့ငါသည်လည်းကကဘာကုံတိတိုင်အောင်သင်တို့နှင့်အတူအစင်မပြတ်ရှိသည်ဟုတပည့်တော်တို့အားမိန့်တော်မူ၏သင်တို့သွား၍လူမျိုးတကာတို့ကိုငါတပည့်ဖြစ်စေလေဆလဘရမရှင်ဟန်ခရစ်ဝင်ကျမ်းအခန်းကြီး15အပိုင်းငယ်19ကိုကျွန်တော်ဆလဘရမဖတ်ချင်ပါတယ်မာသေယောဟန်15:19ကျွန်တော်ဖတ်ချင်ပါတယ်ရှင်ဟန်ခရစ်ဝင်ကျမ်းအခန်းကြီး15အပိုင်းငယ်19ဖြစ်ပါတယ်သင်တို့သည်လောကီနှင့်ဆက်ဆံလျင်လောကီသားတို့သည်မိမိတို့နှင့်ဆက်ဆံသောကြောင့်သင်တို့ကိုချစ်ကြလိမ့်မည်သင်တို့သည်လောကီနှင့်မဆက်ဆံလောကီထဲကငါရွေးကောက်တော်သူဖြစ်သောကြောင့်လောကီသားတို့သည်သင်တို့ကိုမုန်းကြ၏သူတစ်ပြည့်လောကီထဲကငါရွေးကောက်တော်သူဖြစ်သောကြောင့်ရှင်ဟန်ခရစ်ဝင်ကျမ်းခန်းကြီး19အပိုင်းငယ်6တစ်ချက်နဲ့18တစ်ချက်ကိုကျွန်တော်ဆက်ဖတ်ချင်ပါတယ်အပိုင်းငယ်6ဤလောကထဲမှယူ၍အကျွန်ုပ်၌အပ်ပေးတော်မူသောသူတို့အားအကျွန်ုပ်သည်ကိုရော၏နာမကိုပြပါပြီထိုသူတို့ကိုကိုရောသည်ပိုင်တော်မူသဖြင့်အကျွန်ုပ်အားပေးတော်မူ၏ကိုရော၏နှုတ်ကပတ်တရားကိုသူတို့သည်စောင့်ကြပါ၏ဤလောကထဲမှယူ၍အကျွန်ုပ်၌အပ်ပေးတော်မူသောသူတို့အားအပိုင်းငယ်18ကိုရောသည်အကျွန်ုပ်ကိုဤလောကသို့ဆေလွတ်တော်မူသည်နည်းတူအကျွန်ုပ်သည်ဤသူတို့ကိုဆေလွတ်ပါ၏အကျွန်ုပ်သည်ဤသူတို့ကိုဆေလွတ်ပါ၏ရှမာကုခရစ်ဝင်ကျမ်းခန်းကြီး16အပိုင်းငယ်15တစ်ချက်အပိုင်းငယ်20တစ်ချက်ကိုကျွန်တော်ဆက်လက်ပြီးတော့ဖတ်ချင်ပါတယ်မာကု16 15တစ်ချက်20တစ်ချက်ဖြစ်ပါတယ်အပိုင်းငယ်15သင်တို့သည်လောကီနိုင်ငံအရရက်ရှိသမျှသို့သွား၍ဝေနယတရဝအပေါင်းတို့အားဧဝံဂေလိတရားကိုဟောကြလော့အပိုင်းငယ်30တပည့်တော်တို့သည်လည်းထွက်သွား၍သခင်ဖျားသည်မာဇတော်မူသည်နှင့်၎င်းသူတို့၌ဖြစ်သောနမိတ်လက္ခဏာအားဖြင့်နှုတ်ကပတ်တရားတော်ကိုတည်စေတော်မူသည်နှင့်၎င်းခတ်သိမ်းသောအရတ်တို့၌တရားဟောကြ၏တပည့်တော်တို့သည်လည်းထွက်သွား၍သခင်ဖျားသည်မာဇတော်မူသည်နှင့်၎င်းဆလရမကျွန်တော်တမန်တော်ဝတ္ထုခန်းကြီး9ထဲကကျမ်းစာတချို့ကိုကျွန်တော်ဆက်လက်ပြီးဖတ်ချင်ပါတယ်မာကုတမန်တော်9အပိုင်းငယ်2တတိပံကညီကိုအဘတို့နားထောင်ကြပါလော့ငါတို့အဘအာဗြဟံသည်ခါနာန်ပြည်၌မနေမီမေသောပေါတာနိတိုင်း၌ရှိစဉ်အခါဘုံကြီးတော်မူသောဘုရားသခင်သည်ထင်ရှားတော်မူ၍တမန်တော်9အပိုင်းငယ်60ဒုထောက်လက်သခင်
တီသူတို့ပြုသောဒုစရိုက်အပြစ်ကိုမှတ်တော်မမူပါနှင့်ဟုကြီးသောအတန်နှင့်ကြွေးကြော်ပြီးမှကျင်းဆက်လေ၏သူကိုကွပ်မျက်သောအမှုကိုရှောလူသည်လည်းဝန်ခံလက်ရှိ၏သူကိုကွပ်မျက်သောအမှုကိုရှောလူသည်လည်းဝန်ခံလက်ရှိ၏တမန်တော်ဝတ္ထုခန်းကြီး၄တမန်တော်ဝတ္ထုခန်းကြီး၄အပိုင်းငယ်73 14ထိုသူတို့သည်ပေတရုနှင့်ယောဟန်တို့၏ရဲရင်ချင်းတတ္တိကိုမြင်လျင်လူတက်မဟုတ်လူတမညဖြစ်သည်ကိုသိမှတ်သဖြင့်အံ့ဩ၍နေကြ၏ထိုသူနှစ်ယောက်တို့သည်အထက်ကယေရှုနှင့်အတူရှိသည်ကိုတတိရ၍၎င်းအနာကင်းလွတ်သောသူသည်ထိုသူတို့နှင့်အတူရှိနေသည်ကိုမြင်၍၎င်းငင်းခုန်ပွေရာမရှိမတွေ့ကြငင်းခုန်ပွေရာမရှိမတွေ့ကြဆက်လက်ပြီးတော့မှကျွန်တော်တမန်တော်ဝတ္ထုအခန်းကြီး၈ထဲကကျွန်တော်ဖတ်ချင်ပါတယ်တမန်တော်ဝတ္ထုအခန်းကြီး၈အပိုင်းငယ်40ဖိလိပ္ပုသည်လည်းအာဇုန်မြို့၌ပေါ်လာ၍ထိုမြို့မှကဲသရိမြို့တိုင်အောင်မြို့ရွာအစဉ်တိုင်းလျှောက်သွား၍ဧဝံဂေလိတရားကိုဟောလေ၏ဧဝံဂေလိတရားကိုဟောလေ၏တမန်တော်ဝတ္ထုခန်းကြီး20အပိုင်းငယ်8နက်ပြန်လေး၌ထွက်သွားပြန်၍ကဲသရိမြို့သို့ရောက်လျင်ဆရာ9ပါးအဝင်သာသနာပြုဆရာဖိလိပ္ပု၏အိမ်သို့ဝင်၍နေကြ၏ကဲသရိမြို့သို့ရောက်လျင်သာသနာပြုဆရာဖိလိပ္ပု၏အိမ်သို့ဝင်၍နေကြ၏ဖတ်သွားတဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဆက်ဘုရားရှင်ကောင်းကြီးပေးပြီးတော့မှချီးမြှောက်လာတဲ့နှုတ်တော်တရားစကားများဖြစ်တဲ့အတွက်ကြောင့်နှုတ်ကပတ်တော်အားဖြင့်ကြားနာတဲ့တတ်တာပြီးပေါ်မှာဘုရားသခင်အတိတ်ကံပြန်လဲကောင်းကြီးပေးပါစေတော့ခဏလေးနှုတ်ကပတ်တော်ရဲ့စကားအနံ့ကြပါစို့အဖဘုရားကိုရောကိုကျေးဇူးတင်ပါတယ်ဖကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်တရပြီးတရချိန်ပြီးတစ်ချိန်နှုတ်ကပတ်တော်သာသနာပြုလုပ်ငန်းတွေမှာသားတို့ကိုကောင်းကြီးပေးပြီးတော့မှပို့ဆောင်မဆလာတဲ့အတွက်ကိုရောရဲ့ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်ကိုရောလူသားတစ်ယောက်ဖြစ်တဲ့အတွက်ကြောင့်တမန်တရားကိုသိရှိခြင်းမှာအကန့်အသတ်ရှိပါတယ်ကြားတဲ့ဝေငှခြင်းမှာလည်းအကန့်အသတ်ရှိပါတယ်နားလည်ခြင်းမှာလည်းအကန့်အသတ်ရှိပါတယ်တော်တော်လေးအကန့်အသတ်မဲ့တဲ့ဘုရားရှင်ဟာခံယူထားတဲ့နှုတ်ကပတ်တော်တွေကိုကောင်းကြီးပေးပြီးတော့မှယုံကြည်သူတတ်တာတည်တည်အားယေရှုခရစ်၌ဆုံးလင်သောအဖြစ်သို့ရောက်စေဖို့ရန်မဆခေါ်ဆောင်မှာဖြစ်တဲ့အတွက်ကြောင့်ဘုရားရဲ့နာမတော်ကိုထပ်ဆင့်ပြီးချီးမွမ်းပါတယ်ဒီနေ့လည်းနှုတ်ကပတ်တော်အားဖြင့်စကားပြောပါဖတွန်သင်ပါဖဒီဆောက်ဆံနဲ့ကောင်းကြီးမင်္ဂလာဖြစ်စေပါနောက်ဆက်တဲ့ရာမှန်သမျှကိုလည်းအရှင်ရှုနာမ၌စီတာလည်းဖေရှားပါတယ်လက်တော်ထဲမှာနှုတ်ကပတ်တော်ကြားနာခြင်းအားဖြင့်သားတို့အတူတကွကိုရောကိုကိုးကွယ်မဲ့မှုရကိုလက်တော်၌ဆက်ကပ်တဲ့အခါမှာရှင်ယေရှုဘုရား၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်အပ်နှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ကျွန်တော်ဘုရားသခင်ရဲ့ကျေးဇူးတော်အားဖြင့်ကျွန်တော်တပတ်ပြီးတပတ်တစ်ချိန်ပြီးတစ်ချိန်ဘုရားသခင်ကိုကျွန်တော်တို့ဝတ်ပြုကိုးကွယ်ခွင့်ရနေတာဖြစ်ပါတယ်ဒီနေ့ကျွန်တော်ရှမသက်ခရစ်ယာန်ခန်းကြီး28အပိုင်းငယ်19 20ကျွန်တော်တို့ယုံကြည်သူအတိုင်းဝိုင်းမှာတော့ဒီကျမ်းပိုက်ကိုဘယ်လိုခေါ်လို့ခေါ်ထားရှိလဲဆိုရင် Great Commission မဟာစေစားချက်ကျမ်းပိုက်ပေါ့ဒီနေ့ကျွန်တော်မဟာစေစားချက်နဲ့ပတ်သက်ပြီးတော့မှယုံကြည်သူတွေကိုပြန်ပြီးတော့မှအားပေးတိုက်တွန်းချင်တာဖြစ်ပါတယ်လောကမှာကျွန်တော်တို့ဘာအတွက်အသက်ရှင်နေတာလဲကဲဒီနေ့ရောက်တဲ့နေ့ကနေချီဆောင်ခြင်းနေ့ကြားထဲမှာဒီအသွေးသားရုပ်ခန္ဓာခန္ဓာကိုယ်နဲ့ကဘာမီကြီးပေါ်မှာဘုရားခင်ကျွန်တော်တို့ကိုအသက်ရှင်ခွင့်ပေးထားခြင်းဟာကြီးမားတဲ့ရည်ရွယ်ချက်ကြီးမားတဲ့မဟာစေစားချက်အတွက်ဖြစ်တယ်ဆိုတာကိုကျွန်တော်ဒီနေ့ယုံကြည်သူတွေကိုပြန်လည်ပြီးနှုတ်ကပတ်တော်အားဖြင့်တတိပေးခြင်းတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကျမ်းစာကိုကျွန်တော်တို့ကြည့်တဲ့အခါမှာမာသဲ28ခရစ်တော်ရှင်ပြန်ထမြောက်ပြီးသွားပြီကျွန်တော်အရင်လေးကျမ်းစာသင်တဲ့အခါမှာလည်းပြောခဲ့ပါတယ်ခရစ်တော်ရဲ့သာသနာကို၃ခုပိုင်းခြားလို့ရတယ်မေတော်မာရီဝမ်းကြတိုက်ကနေမွေးဖွားလာတဲ့ယေရှုဆိုတဲ့အသွေးသားခန္ဓာကိုယ်နဲ့ကဘာပေါ်မှာအစီခံခဲ့တာ3နှစ်နဲ့6လဂါလိလဲပြည်မှာ3နှစ်ယူဒာပြည်မှာ6လအဲ့ဒီအမှုတော်ဆောင်ခြင်းကိုတော့မြေကြီးအမှုတော်လို့ခေါ်ပါတယ်မြေကြီးသာသနာခရစ်တော်ကားတိုင်းမှာအသေးခံတဲ့အသွေးသွန်းနဲ့မြုပ်နှံခြင်းကိုခံတယ်တော်ဝင်တော်တဲ့နေ့မှာတေခြင်းကနေရှင်ပြန်ထမြောက်တယ်တပည့်တော်များကိုထင်ရှားပြပြီးတော့ရက်ပေါင်း40ဒီကဘာမြေကြီးပေါ်မှာတက်ရှင်သွားလာခဲ့ပါတယ်
ရှင်ပြန်ထမြောက်ပြီးနောက်ကဘာမီကြီးပေါ်မှာဝိညာဏခန္ဓာကိုယ်နဲ့သက်ရှင်သွားလာရာကာလကိုတမန်ကျမ်းစာပညာရှင်တွေကအထူးအမှုတော်လို့ခေါ်ဝေါ်သမုတ်ထားပါတယ်။ဂျပန်40ပြည့်ပြီးတဲ့အခါမှာခရစ်တော်ကောင်းကင်ကိုတက်ကြွသွားတယ်။အဲ့ဒီချိန်ကနေစပြီးတော့မှဒီနေ့ဒီရဲ့အထိပေါ့ခရစ်တော်ကောင်းကင်မှာခမဲတော်ရဲ့လက်ရာဘက်မှာထိုင်ပြီးတော့မှယေဘရဟိတ်မင်းကြီးအနေနဲ့ကျွန်တော်ကျမတို့တယောက်ချင်းစီအတွက်ဘာလုပ်ပေးလဲဆိုရင်ဆုတောင်းပေးနေတာဖြစ်ပါတယ်။ဒါခရစ်တော်ကောင်းကင်တက်ကြွပြီးခမဲတော်ရဲ့လက်ရာဘက်မှာထိုင်တဲ့အချိန်ကနေစပြီးတော့မှအခုအချိန်ထိကိုခရစ်တော်ရဲ့အမှုတော်ကိုဘယ်လိုခေါ်ဝေါ်သမုတ်လဲဆိုရင်ကောင်းကင်အမှုတော်ဖြစ်ပါတယ်။တော့ချက်တော်မိတ်ဆွေခရစ်တော်ကကောင်းကင်မှာအမှုတော်ဆောင်နေတယ်။ကျွန်တော်တို့ကတော့လောကထဲမှာသူထားတာဖြစ်တယ်။အတိတ်ပဲရှိတယ်၊ရည်ရွယ်ချက်ရှိတယ်။ဒီချိန်မှာကျွန်တော်တို့အသက်ရှင်စေခြင်းရဲ့ရည်ရွယ်ချက်ကိုကျွန်တော်တို့မသိရင်ကျွန်တော်ကိုယ်စိတ်ကြိုက်အသက်ရှင်နိုင်တယ်။ကိုယ့်ရဲ့ဇာတိပဂတိအလိုဆန္ဒကိုရှေ့တန်းတင်ပြီးတော့မှဖခင်အလိုတော်ကိုမျက်ကွယ်ပြုပြီးတော့မှဖခင်သခင်ကျွန်တော်တို့ကိုယုံကြည်သူဖြစ်စေတဲ့ရည်ရွယ်ချက်ကိုမေ့လျော့ပြီးတော့မှကျွန်တော်တို့ပြစ်စလက်ခတ်ရည်ရွယ်ချက်မဲ့စွာအသက်တာမှာတကယ်ပဲအနှစ်သာရမရှိဘဲနဲ့ကျွန်တော်တို့အသက်ရှင်သွားနိုင်တာဖြစ်ပါတယ်။ဒီနှုတ်ကပတ်တော်အားဖြင့်ဖခင်ရည်ရွယ်ချက်တွေကိုကျွန်တော်ယုံကြည်သူတွေကိုရည်ရွယ်ချက်အပြင်ဘက်မှာရောက်နေရင်လည်းရည်ရွယ်ချက်တွေကိုပြန်လာစေခြင်းနဲ့ရည်ရွယ်ချက်ထဲမှာရှိနေပြီးသားရည်ရွယ်ချက်တိုင်းအသက်ရှင်နေစေဆိုရင်လည်းဖခင်သခင်ရဲ့သိတာထင်ရှားမှုတွေနဲ့ဖခင်ရဲ့သာသနာမှာစိတ်ချအားသွန်ခွန်ဆိုင်အမှုတော်မြတ်ထဲမှာဆက်လက်ပြီးပါဝင်ဖို့ရကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်။အဲလိုကြည့်အောင်ယုံကြည်သူနဲ့မဟာစေစားချက်ဆိုတဲ့နေရာမှာကျွန်တော်မာသဲ28 19 20ကိုစောစောဖတ်သွားတယ်။အချိန်မှာခရစ်တော်ကတပည့်တော်တွေကိုသူပါပြောတယ်။မာသဲ28 လောက်28လောက်မှာကောင်းကင်ပေါ်မှာရှိသမျှမြေကြီးပေါ်မှာရှိသမျှအခွင့်အာဏာအားလုံးကိုငါခံရပြီလို့ပြောပါတယ်ဆိုလိုချင်တာခမဲတော်ဘုရားသခင်ကိုတော်တိုင်ကယေရှုဘုရားလက်ထဲမှာအခွင့်အာဏာတွေအားလုံးကိုလွှဲအပ်ထားတဲ့အချိန်ဖြစ်ပါတယ်ခရစ်တော်ဒီအခွင့်အာဏာအားလုံးကိုရပြီးတဲ့နောက်ပိုင်းမှာဒီ Great Commission လို့ခေါ်တဲ့မဟာစေစားချက်ကိုတပည့်တော်တွေကိုသူမိန့်မွက်ခဲ့တာဖြစ်ပါတယ်အဲ့ဒီကောင်းကင်ပေါ်မှာရှိသမျှမြေကြီးပေါ်မှာရှိသမျှအခွင့်အာဏာတွေအားလုံးရပြီးတဲ့အခါမှာအရှင်ရှုတပည့်တော်တွေကိုပြောတယ်သင်တို့သွား၍လူမျိုးတကာတို့ကိုငါတပည့်ဖြစ်စေလဲခမဲတော်ကတော့တန်ရှင်းသောဝိညာဉ်နာမမှာဘာတီဇံပေးပါလို့သူပြောပါတယ်ဒီနေ့စဉ်းစားစရာလေးရှိပါတယ်ကျွန်တော်ဗာစဉ်းစားစရာရှိလဲဆိုရင်ကယ်တင်ချင်းသင်တန်းတွေမှာကျွန်တော်ကြားပြီးသားပါကောလောသဲ1:3တိပိ2:9တမန်တော်26 18ယောဟန်ခရစ်ယာန်ခန်းကြီး9အပိုင်ငယ်24မှာကျမ်းစာပါပြောတယ်ဘုရားသခင်ကကျွန်တော်တို့ကိုဧဝံဂေလိတရားအားဖြင့်သေခြင်းမှာအသက်ရှင်ခြင်းတို့အမှောင်မှအလင်းတို့စာတိုင်းအာနာစက်ထဲမှာဘုရားသခင်အထံတော်တို့1 Corinthians 5:22အရာဆိုရင်အာဒံ၌ရှိခြင်းကနေခရစ်တော်၌ရှိခြင်းတို့ဘုရားကခေါ်ဆောင်ထားတာဖြစ်တယ်။တော့ဧဝံဂေလိတရားဟာကျွန်တော်တို့ကိုလောကထဲကထုတ်ဆောင်တဲ့တရားဖြစ်တယ်။ဧဝံဂေလိတရားအဖြစ်တာမန်လောကီသားတယောက်ဘဝဒီလောကကိုအစိုးရတော်မင်းဆိုတဲ့စာတန်ရဲ့သားသမီးစာတန်ရဲ့ဘက်တော်သားစာတန်နဲ့အတူပျက်စီးခြင်းမီးငင်းအိမ်ထဲမှာသက်ဆင်းရမယ့်အဖြစ်ဆိုတစ်နှစ်ဆိုကလေဘုရားကဧဝံဂေလိတရားကိုကျွန်တော်တို့ကိုကယ်တင်တာဖြစ်ပါတယ်။ရရှနာမှာတားရေးပုံကြည့်ပါစေ။ဒါကြောင့်ဧဝံဂေလိတရားကိုကြားပြီးခရစ်တော်ကိုမိမိအသက်သခင်ကယ်တင်ပိုင်ရှင်အနေနဲ့ယုံကြည်ဝန်ခံထားပြီးသားယုံကြည်သူတိုင်းဟာလောကထဲကခေါ်ထုတ်ခြင်းခံထားရတဲ့သူတွေဖြစ်ပါတယ်။ဒါကြောင့်ကျွန်တော်နံပါတ်1တစ်ချက်ကိုစပြောပေးချင်တယ်။နံပါတ်1ကိုကျွန်တော်ဘယ်လိုကောင်းစဉ်ပေးထားလဲဆိုရင်မဟာစေစားချက်ကိုလက်ခံရရှိထားတဲ့ယုံကြည်သူတိုင်းသည်ဘယ်လိုလူတွေလဲဆိုရင်နံပါတ်1လောကထဲမှာခေါ်ထုတ်ခံရပြီးနောက်လောကထဲသို့ပြန်လည်ဆေလွတ်ခြင်းခံထားရသူတွေပဲဖြစ်ပါတယ်။ဘုရားရှင်နာမှာတားရေးကုန်ကြည့်ပါစေ။ဧဝံဂေလိတရားအပြင်ကျွန်တော်တို့ဘုရားကလောကထဲကနေကယ်ထုတ်တာဖြစ်တယ်။လောကနဲ့အတူစီရင်ခြင်းခံရမယ့်အဖြစ်လောကနဲ့အတူပျက်စီးခြင်းသွားမယ့်အဖြစ်လောကီသားတယောက်ဘဝနဲ့စာတန်နဲ့သက်ဆိုင်ပြီးတော့မှတရားစီရင်ခြင်းခံရမယ့်အဖြစ်ဆိုတစ်နှစ်ဆိုကနေကျွန်တော်တို့ကိုကယ်ထုတ်ထားတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ဒီအမောင်နဲ့မဆိုင်တော့ပါပေခြင်းနဲ့မပတ်သက်တော့ပါစာတိုင်းအာနာစက်ထဲမှာကျွန်တော်တို့ဒီမရှိတော့ပါကျွန်တော်တို့ဒီလွတ်မြောက်တော်သူကျွန်တော်တို့ဒီအသက်ရှင်ခွင့်ရတော်သူအလင်းထဲမှာကျင်လည်ခွင့်ရတဲ့သူဖခင်ရဲ့
အခွင့်အာဏာအောက်မှာသက်ရှင်ကျင်လည်ခွင့်ရထားတဲ့သူဆိုတော့ဒီနေ့ဖော်ပြပေးခြင်းတယ်ဒါပေမဲ့ဖခင်ကကျမ်းစာမှာကျွန်တော်တို့ဗာပြောတယ်ယောဟန်15:19မှာယေရှုဖခင်ကိုယ်တိုင်ပြောထားပါတယ်သင်တို့ကိုတဲ့လောကီထဲကငါရွေးကောက်တယ်ကျွန်တော်ရွေးကောက်ထားတယ်ယောဟန်16မှာလည်းအလားတူစကားကိုသူထပ်ပြောတယ်ဤလောကထဲမှာရွေးယူတယ်လို့သူပြောတယ်ယောဟန်16မှာတော့သူဗာပြောတယ်အကျွန်ုပ်ဒီဤသူတို့ကိုစေလွတ်တယ်လို့ပြောပါတယ်ခရစ်တော်ဗာပြောတယ်ခမည်းတော်ဖခင်ကသူ့ကိုလောကထဲမှာအမှုတော်အတွက်စေလွတ်ထားခဲ့ဘူးတယ်လို့ခရစ်တော်ဒီလေသူ့ကိုယုံကြည်တဲ့ယုံကြည်သူတိုင်းတပည့်တော်တိုင်းကိုဒီလောကကြီးထဲမှာပြန်လဲစေလွတ်တယ်ဆိုတာကိုကျမ်းစာမှာသူဖော်ပြထားတာဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်ခမည်းတော်ကသားတော်ကိုလောကကိုစေလွတ်တယ်အမှုတော်ဆောင်စေတယ်သားတော်ဟာသူအမှုတော်ဆောင်ပြီးတဲ့နောက်ပိုင်းမှာသူပါစီစဉ်ထားတယ်သူ့ရဲ့အမှုတော်ဆောင်ခြင်းအဖြစ်ဖခင်သားသမီးဖြစ်လာတော့သူများကိုဤလောကကြီးထဲ၌ဖခင်ရဲ့သာသနာတော်အတွက်သူကပြန်လဲစေလွတ်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်မိတ်ဆွေတို့ကျွန်တော်ဒီနေ့ဖော်ပြချင်တာမိတ်ဆွေဒီအေဝံဂေလိတရားအဖြစ်လောကထဲကခေါ်ထုတ်ခံရတဲ့သူဖြစ်ပြီးသွားပြီဒီနေ့ခေါ်ထုတ်ခံရဒီနေ့ကောင်းကင်မရောက်ပါဘူးကျွန်တော်မကြာခဏအတင်းတော်မှာလည်းပြောပါတယ်1988မှာကျွန်တော်ကဲတင်ချင်းသဘောပေါက်တယ်သာရတဲ့ကျွန်တော်ရတယ်အဲ့ဒီအချိန်မှာကျွန်တော်ဒီဇိုင်းမတ်စဉ်းစားလာတဲ့အရာပါလေကဲတင်သင်တန်းတွေမှာဆရာတွေကကောင်းကင်နိုင်ငံအကြောင်းကိုလှလှပပပြည့်ပြည့်စုံစုံသူတို့တက်ဆွမ်းတဲ့လောက်ပေါ့လူမြန်ပြီတဲ့လောက်ပေါ်ပြတဲ့အခါမှာသင်ကြားတဲ့အခါမှာကျွန်တော်တကယ်ပဲနှလုံးသားမှာဝမ်းမြောက်ခြင်းခံစားရဘယ်တော့တောင်ဝမ်းမြောက်လဲဆိုရင်လောကမှာတော့ဆက်လက်အသက်ရှင်ခြင်းစိတ်မရှိတော့ဘဲနဲ့ကောင်းကင်နိုင်ငံကိုချက်ချင်းလက်ငင်းဝင်စားခြင်းနဲ့အာတိတကျွန်တော်မှာဖြစ်ပေါ်တယ်ဒါပေမဲ့ကတိစိတ်ချမှုဘလောက်ပဲရထားကောင်းကင်နိုင်ငံအသက်ဆောင်ဆင်းမှာနာမည်ဘလောက်ပဲပါထားကျွန်တော်တို့ရဲ့အသွေးသားရုပ်ခန္ဓာကြီးကဒီလောကထဲမှာဆက်ပြီးရှင်သန်နေရတယ်ကဲတင်ချင်းရောက်ပြီးတော့ညာလေကျွန်တော်တို့ကိုဘုရားသခင်ကကောင်းကင်သို့မရောက်စေသေးပါဒီကဘာညီကြီးပေါ်မှာဘာလို့လဲဆိုတော့အသက်ရှင်ခိုင်းထားသေးတယ်ဒါတနည်းအားဖြင့်ကျမ်းစာပေါ်မှာရက်တည်ပြီးကျွန်တော်ပြောလို့ဆိုရင်ထို့သောကယ်တင်ခြင်းရောက်တော်လဲကောင်းကင်သို့ဝင်စားခွင့်မပြုသေးဘဲနဲ့ညီကြီးပေါ်၌ကျွန်တော်တို့ကိုခရစ်တော်ကဆက်လက်အသက်ရှင်စေခြင်းသည်ကျွန်တော်တို့ကိုလောကကြီးကိုသာသနာပြုဖို့ရန်အတွက်လောကကြီးကိုဖခင်မြတ်တာအကြောင်းပြောဖို့ရန်အတွက်လောကကြီးထဲမှာပျောက်ဆုံးပျက်စီးနေတဲ့အပြစ်သားတွေကိုဖခင်နိုင်ငံတော်ထဲခေါ်ဆောင်ဖို့ရန်အတွက်ရည်ရွယ်ချက်ရှိနဲ့ကျွန်တော်တို့ကိုလောကထဲမှာဆေလွတ်ထားတာပဲဖြစ်ပါတယ်ဖခင်ရှင်နာမတာရေးပုံကြည့်ပါစေဒါကြောင့်ချစ်တော်မိတ်ဆွေမာကု16:15မှာအရှင်ရှုပါပြောလေသင်တို့သွား၍လူမျိုးတကာတို့ကိုငါတပည့်ဖြစ်စေလက်sorry မာကု16:15မှာပြောလေလောကီနိုင်ငံအရရက်တို့သွားပြီးဝိနည်းတရားတော်အပေါင်းကိုအေးပင်ကလေးဟောပါဒါကြောင့်ကျွန်တော်ပြောမယ်လောကထဲမှာခေါ်ထုတ်ခံရပြီးလောကထဲသို့ပြန်လဲဆေးလွတ်ခြင်းခံထားရတဲ့အခါမှာလောက်ရမယ့်အလုပ်အဓိက2ခုရှိပါတယ်နံပါတ်1အေးဝင်ကလေးတရားဟောဖို့ဖြစ်တယ်အေးဝင်ကလေးဟောရမယ်မာကု16:15ဒုတိယမှာလည်းထပ်ပြောတယ်မာသဲ28:19မှာသင်တို့သွား၍လူမျိုးတကာတို့ကိုငါတပည့်ဖြစ်စေတယ်ပထမကတော့အေးဝင်ကလေးဟောဖို့ကျွန်တော်တို့လောကထဲမှာဆေးလွတ်ထားတာဖြစ်တယ်ဒုတိယကတော့အေးဝင်ကလေးဟောပြီးတော့ဖခင်သားသမီးဖြစ်လာတဲ့သူတွေကိုဆက်လက်ပြုစုပြောင်းထောင်ပြီးခရစ်တော်ရဲ့တပည့်တော်တွေဖြစ်စေဖို့ရန်လည်းဘုရားရှင်ကဘာမြေကြီးပေါ်မှာကျွန်တော်တို့ကိုဆေးလွတ်ထားတာဖြစ်ပါတယ်အေးဝင်ကလေးဟောဖို့မိတ်ဆွေနဲ့ကျွန်တော်ဆေးလွတ်ထားတယ်တပည့်တော်ကိုယ်တိုင်တပည့်တော်ဖြစ်ပြီးသူတစ်ပါးကိုပြန်လဲတပည့်တော်ဖြစ်စေဖို့ရန်အတွက်ကျွန်တော်တို့ကဘာမြေကြီးပေါ်မှာဘုရားကဆေးလွတ်ထားတာဖြစ်ပါတယ်အေးဝင်ကလေးလည်းကျွန်တော်တို့သစ္စာရှိဟောမယ်တပည့်တော်တယောက်အသက်တာနဲ့ကျွန်တော်တို့ပြည်ပြင်းစွာပေါက်မြောက်စွာအသက်ရှင်မယ်ဆိုရင်ကမ္ဘာလောကမှာဘုရားသခင်ရဲ့ဘုန်းသည်မိတ်ဆွေရဲ့ကျွန်တော်အသက်တာအဖြစ်ထင်ရှားမှာဖြစ်ပါတယ်ဟာလေလုယာဒါကြောင့်နံပါတ်1ယုံကြည်သူမဟာစေစားချက်ကိုခံယူထားရတဲ့ယုံကြည်သူတွေဟာလောကထဲကအေဝံဂေလိတရားအဖြစ်ခေါ်ထုတ်ခံရပြီးတော့ညာလေလောကထဲမှာအေဝံဂေလိဟောဖို့တပည့်တော်ဖြစ်စေခြင်းလုပ်ငန်းထဲမှာပါဝင်ကျင်လည်ဖို့ရတော့ဘုရားကပြန်လဲဆေလွတ်ထားတယ်ဆိုတော့ကျွန်တော်နံပါတ်1တစ်ချက်လေးနဲ့ကျွန်တော်ဖော်ပြပေးခြင်းပါနံပါတ်2မဟာစေစားချက်ကိုခံယူထားတဲ့ယုံကြည်သူဟာဘယ်လိုယုံကြည်သူလဲနံပါတ်2ဖြစ်ပါတယ်နံပါတ်2ကိုတော့ကျွန်တော်ဘယ်လိုကောင်းစဉ်ပေးထားလဲဆိုရင်
တာဝန်ပေးခြင်းခံရပြီးနောက်တာဝန်ယူခြင်းခံရသူဖြစ်ပါတယ်။ဘုရားရှင်နာမသားရေးပုံကြည့်ပါစေ။ဘဒုတွေအသက်တာကိုကျွန်တော်ဆက်လက်ပြီးတော့မှဝင်ငှခြင်းလဲဆိုရင်တမန်တော်12ပါးတပည့်တော်များရဲ့အသက်တာကိုကျွန်တော်ဒီကနေဖော်ပြပေးခြင်းပါတယ်။အားလုံးသိပြီးတဲ့အတိုင်းပဲမာကု16:15မှာတပည့်တော်များကိုအရှင်ရှုကတာဝန်ပေးပါတယ်။ဘာတာဝန်လဲ။လောကီနိုင်ငံရှိသမျှကိုတွားဝေနေရတော်အပေါင်းကိုအေးရင်လေးဟောဒါသူတို့ကိုယေရှုဖျားပေးတယ်ပါလို့ဆိုရင် commission ဖြစ်ပါတယ် great commission တာဝန်ဘယ်လိုတော့အေးရင်လေးဟောဒီလိုတကာကိုခရစ်တော်ရဲ့မြစ်တာမြတ်ပြုလို့ချင်းကြောင်းပြောပြတာဝန်ပေးတယ်ဒီတာဝန်ကတကယ်ကြီးမားတဲ့တာဝန်ဖြစ်ပါတယ်ဘာလို့လဲဒီတာဝန်ကိုသူတို့ပေးခြင်းမခံရခင်မှာသူတို့ကိုတာဝန်ပေးတဲ့အရှင်ဟာလူစားပြီးအသွေးသားခန္ဓာကိုယ်နဲ့ကဘာပေါ်မှာအသက်ရှင်နေတဲ့အတွက်ကြောင့်ဂါလိလဲပဲသွားယူဒပြည်ပဲသွားရှမာရိပြည်ပဲသွားဗမာပဲသူတို့သာသနာပြုဒေသစာရီကြွားချီခရစ်တော်ဖခင်သူတို့နဲ့အတူရှိနေတဲ့အတွက်ကြောင့်စာရေးမပူရဝေရေးမပူရနေရေးမပူရပြောချင်တာတပည့်တော်တွေအသက်တာမှာယာနှုံးပြေဝဆုံးနေတယ်နောက်တော့ခရစ်တော်ဒီသူတို့နဲ့အတူရှိတဲ့အတွက်ကြောင့်သူတို့ကြုံတွေ့လာတဲ့အကြက်တဲတိုင်းအခက်ခဲတိုင်းကိုယေရှုခရစ်ကပါဝင်ပတ်သက်ခြင်းနဲ့အတူဖြည့်ရှင်းပေးတာဖြစ်တယ်။မုံတိုင်းမြင်မုံတိုင်းကိုငြင်းစေတယ်သူတို့သွားလို့ရအရာကိုသူတို့ကိုပို့ပေးတယ်လူတွေကိုအစားတောက်ပေးဖို့လိုအပ်လာရင်မုံငါးလုံးငါးနှစ်ကောင်နဲ့ပွားများစေတာမျိုးတွေကျွန်တော်ဆိုလို့ချင်တာအရှင်ယေရှုသည်တပည့်တော်တို့နဲ့အတူ3နှစ်နဲ့6လရှိနေစဉ်ကာလတပည့်တော်တွေရင်ဆိုင်ရတဲ့အချင်းအကျက်တွေအခက်ခဲတွေပြဿနာတွေအားလုံးကိုသူ့ရဲ့ပါဝင်ပတ်သက်မှုနဲ့ဖြည့်ရှင်းပေးခဲ့တာဖြစ်တယ်။အခရစ်တော်ဒီရုပ်ခန္ဓာနဲ့မရှိတော့ဘူး။တောင်းငင်တက်ကြွသွားပြီ။တပည့်တော်တွေအနေနဲ့ဆိုရင်မိဘမဲ့ကဲ့သို့သူတို့ခံစားကောင်းခံစားနိုင်တယ်။ဘာလို့လဲဆိုတော့မျက်စိနဲ့မြင်နေရတဲ့သခင်ကိုယ်နာမှာရှိပြီးကိုယ့်ကိုကူညီနေတာနဲ့မျက်စိနဲ့မမြင်ရတော့တဲ့နာဝိညာဉ်အဖြစ်ကိုယ်နာမှာရှိနေတဲ့အရှင်ကိုယ့်ကိုကူညီတာစကုမဘူကာလအချင်းပြောင်းကာလမှာတပည့်တော်တွေအတွက်တော့တော်တော်လေးခံစားရပါလိမ့်မယ်။ကွာဟချက်လည်းရှိပါလိမ့်မယ်။ဒါပေမဲ့ကျမ်းစာမှာကျွန်တော်ဖတ်တဲ့အခါမှာတိဆောက်ဆံနဲ့ကောင်းကြီးမင်္ဂလာဖြစ်တယ်။ဘာဖြစ်လဲ။မာကု16:15မှာလောကီနိုင်ငံရရက်ကိုသွားအေဝံဂေလိဟောလို့သူတို့ကိုတာဝန်ပေးတယ်။မာကု16:20ရောက်လာတဲ့အခါမှာကျွန်တော်အဲ့ကျမ်းစာလေးကိုနောက်တစ်ချိန်ဒီကောင်တော်မတွေတဖန်ပြန်လဲကြားနာလို့ရအောင်ကျွန်တော်ဖတ်ပြချင်တယ်မာကု16:20မှာတပည့်တော်တို့သည်ထွက်သွား၍တပည့်တော်တို့သည်လည်းထွက်သွား၍ဘာလို့ထွက်သွားလဲသွားလို့ပြောတာဟုတ်မာကု16:15မှာတင်တို့သွား၍လို့ပြောထားတာမာကု16:15မှာတင်တို့သည်လောကီနိုင်ငံအရရက်တို့ရှိသမျှတို့သွား၍လို့ခိုင်းထားတဲ့အတွက်ကြောင့်အဲ့ဒီစေခိုင်းမှုကိုဝန်ခံပြီးမာကု16:20မှာတပည့်တော်တွေထွက်သွားတယ်ဒီတိုင်းတော့မဟုတ်ဘူးကျမ်းစာမှာပြောတယ်သခင်ဖျားသည်မာဇတော်မူသည်နှင့်၎င်းဟာလေလုယာအင်္ဂလိပ်မှာတော့ဘယ်လိုစကားလုံးနဲ့ဖော်ညွှန်းထားလဲ The Lord walking with them သခင်ဖျားဟာသူတို့နဲ့အတူတူအလုပ်လုပ်တယ်လို့ပြောပါတယ်ဒါကယေရှုဖျားတာဝန်ပေးတယ်တာမန်ကြည့်မယ်ဆိုရင်ယေရှုဖျားပေးတဲ့တာဝန်ကိုလုပ်နေရတာကတပည့်တော်တွေအဲယေရှုကအံ့ဩစရာကောင်းတာကသူပေးတဲ့တာဝန်ကိုလုပ်နေတဲ့တပည့်တော်တွေနဲ့အတူတူတပည့်တော်တွေရဲ့နဘေးမှာနေပေးပြီးတပည့်တော်တွေနဲ့အတူတူသူတာဝန်ပေးထားတဲ့တာဝန်တွေကိုသူကိုယ်တိုင်ကတပည့်တော်များနဲ့အတူပြန်လည်ထမ်းဆောင်ခြင်းအဖြစ်ဘာဖော်ပြလဲငါဟာမင်းတို့ကိုတာဝန်ပေးရုံမျှတာမကငါဟာမင်းတို့ကိုတာဝန်ယူတဲ့ပုဂ္ဂိုလ်တော်များလည်းဖြစ်တယ်ဟာလေလုယာတချတ်တော်မဆွေမဟာစေစားချက်ကိုခံယူထားတဲ့ကျွန်တော်တို့ကမှန်ပါတယ်ကျွန်တော်မှာတာဝန်ရှိတယ်အင်္ဂလိပ်ဟောမဲ့တာဝန်တပည့်တော်ဟာလားငွေထုတ်ရမဲ့တာဝန်ကျွန်တော်မှာရှိတယ်ဒါပေမဲ့တတိချက်စီချင်တာဖျားပေးသောတာဝန်ကိုမိတ်ဆွေလက်ခံလိုက်တဲ့အချိန်နဲ့တပြိုင်တည်းထိုအရှင်ဟာမိတ်ဆွေနဲ့ကျွန်တော်ကိုပြန်လဲတာဝန်ယူတဲ့အရှင်ဖြစ်ပါတယ်ဘုရားရှင်နာမသားရေးပုံကြည့်ပါစေဒါကြောင့်ကျမ်းစာကပြောတယ်ဖျားကတာဝန်ပေးုံညတာမကတာဝန်ယူတဲ့အတွက်ကြောင့်ဘာဖြစ်တယ်သူတို့လိုက်ဖြစ်သောနမိတ်လက္ခဏာအဖြစ်နှုတ်ကပတ်တရားကိုကြည်စီတော်မူနှင့်၎င်းခတ်သိမ်းသောဟောကြား
အဲ့တော့ကကျွန်တော်တို့လူကဘာဦးပြတဲ့66ကျမ်းမရှိသေးဘူး။ဟောခိုင်းတဲ့တရားဖြစ်ကြောင်းတတ်သိထူနိုင်ဖို့ရန်အတွက်ယေရှုဖျားကတပည့်တော်ရဲ့အမှုတော်ဆောင်ခြင်းမှာဘာတွေကိုသူကဖော်ပြစေလဲဆိုရင်နမိတ်လက္ခဏာတွေနမိတ်လက္ခဏာတွေအားဖြင့်တပည့်တော်တို့ရဲ့ဝင်ကားတဲ့နှုတ်ကပတ်တော်ကဖျားစကားအစစ်အမှန်ဖြစ်ကြောင်းအရှင်ရှုကဘာလို့ဆိုတာဝန်ယူပေးတာဖြစ်ပါတယ်။ဒါကြောင့်ဒုတိယတစ်ချက်ကိုကျွန်တော်ပြန်ပြောမယ်။မဟာစေစားချက်ကိုလက်ခံရရှိထားတဲ့မိတ်ဆွေနဲ့ကျွန်တော်ဟာတာဝန်ပေးခြင်းခံထားရတဲ့သူတွေဖြစ်တယ်။တာဝန်ပေးခြင်းခံထားရတာနဲ့ပဲမရက်သွားဘူးနော်။တာဝန်ပေးခြင်းခံရပြီးနောက်တာဝန်ယူခြင်းလည်းပြန်ခံရတဲ့သူတွေဖြစ်ပါတယ်။ကျမ်းစာထဲမှာတာရကနှစ်ခုကျွန်တော်ပေးမယ်။ပထမတာရကကတော့မေတော်မာရိဖြစ်လာမယ်အပြူကညာမာရိသူ့ဘဝတတမှာဗာတွေ့ရမယ်။ဒါကျွန်တော်ရေးထားတယ်။မာရိအားတာဝန်ပေး၍တာဝန်ယူခြင်းလုကာ1:31မှာကောင်းကင်တမန်ဂါဗြေလကအပြုကညာမာရိစီမှာရောက်လာပြီးဘာဖြစ်လဲ။ဘာပြောလဲ။တန်ရှင်သောဝိညာဉ်တော်အားဖြင့်ပရိသေဆွဲယူမဲ့တည်င်းစကားကိုလာပြီးကြားပြောတာဖြစ်ပါတယ်။စဉ်းစားကြည့်နော်သူအမတမအံ့ဩသွားတယ်။တုံ့လောက်သွားတယ်။ဘာလို့လဲ။သူပြောတယ်လေ။ကျမအပြုကညာဖြစ်ပါတယ်။အဖေယောက်ျားနဲ့မှမဆက်ဆံပါဘူး။စေသိပ်ပံရပဲကြီးကြီးလူတတ်မှတ်ချက်မှာပဲကြည့်ကြည့်အပြုကညာတယောက်ဟာအိမ်တော်မပြုတ်သေးဘဲနဲ့တာသမီးယတနာထွန်းကားဖို့ဆိုတာတရားမှတရားမဖြစ်နိုင်တဲ့ကိစ္စအဲ့ကောင်းတဲ့တမန်ဂါဗြေလကဘာတွေဖော်ပြလဲမင်းရဲ့အမျိုးထဲမှာတာသမီးမရနိုင်တော့ဘူးလို့အားလုံးကတတ်မှတ်ထားတဲ့ဟလာအေလိရှဖက်တော်မှာကိုဝင်ရတာ6လရှိပြီဖခင်မတတ်နိုင်တဲ့အမှုမရှိဘူးလို့ပြောတဲ့အခါမှာလုကာ1:38မှာမာရိပါပြောတယ်ကျမထာဝရဘုရားရဲ့ကျွန်မဖြစ်ပါတယ်ထာဝရဘုရားမိန့်တော်မူသည့်အတိုင်းကျမ၌ဖြစ်ပါစေအဲ့ဒီအချိန်မှာကျမ်းစာအရကျွန်တော်ဖော်ပြပေးချင်တာကသူသည်ယောသတ်နဲ့ထိမ်းများဆောင်ရင်းပြီးသွားပြီယူဒလူမျိုးတွေရဲ့လက်ထပ်ထိမ်းများခြင်းအဆင့်မှာဆိုရင်ပထမအဆင့်ပြီးနေပြီစိတ်ဆက်ကြောင်းလန်းခြင်းအဆင့်ပြီးသွားပြီဆက်တခြင်းအဆင့်ပဲကြံသေးတယ်ထိမ်းများဆောင်ရင်းပြီးသွားပြီမဆက်ဆံရသေးတဲ့အချိန်ဒီကိုဝင်ကိုသူလက်ခံလိုက်တဲ့အတွက်ကြောင့်သူ့အိမ်တော်ကြီးပျက်စီးသွားနိုင်တယ်သူ့အနာဂတ်ပျက်စီးသွားနိုင်တယ်ဒီကိုဝင်ကိုသူ့ခန္ဓာကိုယ်ထဲမှာလက်ခံလိုက်တဲ့အတွက်ကြောင့်သူ့ရဲ့ခင်မွန်းလောင်းရဲ့အထင်လွဲခြင်းကိုခံရနိုင်တယ်အပိုင်းအဝိုင်းရဲ့အဖြစ်ပေးခြင်းကိုခံရနိုင်တယ်တနည်းအားဖြင့်ဖယားရဲ့အမိတ်ဖယားရဲ့စေစားချက်ကိုမာရိလက်ခံလိုက်တဲ့အခါမှာဖယားရဲ့တာဝန်ပေးခြင်းကိုသူဝန်ခံလိုက်တဲ့အခါမှာသူ့မှာစဉ်းစားစရာတွေအများကြီးရှိပါတယ်တို့လို့ဆိုတဲ့အနာဂတ်နဲ့ပတ်သက်တဲ့ဟလာကောင်းကြီးစရာတွေကြောက်တတ်ပြီးသွားရင်ဘယ်လိုလုပ်မလဲအတိုင်းဝိုင်းအောင်ငါဘယ်လိုများလုပ်မလဲနောက်ပိုင်းမတ်သက်အပိုင်း18ကနေ20ရောက်လာတဲ့ခါမှာယောသတ်သိတယ်ဘယ်လိုသိလဲလို့ကျမ်းစာမှာပေါ်ပြယောသတ်ကသိတယ်ငါနဲ့ဟလာစစ်ဆက်ကြောင်းလန်းထားပြီးတော့ငါနဲ့မပေါင်းဖော်ရသေးတဲ့ငါဇနီးလောင်းမာရိဟာကိုဝင်ရှိနေပြီယောသတ်ကသူတော်ကောင်းဖြစ်တဲ့အတွက်ကြောင့်မာရိရဲ့အတရေကိုလည်းမပြတ်စေချင်တဲ့အတွက်ဘာလို့လဲဆိုရင်သူသာအကယ်၍ကိုဝင်ရှိတာတဲ့မိန်းမတစ်ယောက်ကိုလက်ထပ်ထိမ်းများခြင်းမပြုတ်ချင်လို့တရားဝင်ဒီလက်ထပ်ထိမ်းများစစ်ဆက်ကြောင်းလန်းခြင်းကိုဖျက်မယ်ဆိုရင်တို့ယူဒထုံးစံမှာဆိုရင်စစ်ဆက်ကြောင်းလန်းတာကိုဖျက်သိမ်းတာကမင်္ဂလာဆောင်ပြီးသားလင်မယားနှစ်ယောက်ကွဲကွာတာလောက်ကိုလက်ဝင်တာဖြစ်တယ်အရင်ခက်ခဲတယ်အထောက်ထားတွေပြရမယ်မင်းဘာလို့ဒီမိန်းမကိုကွဲချင်တာလဲသူ့မှာကိုဝင်ရှိလို့ပါကျွန်တော်လည်းရတဲ့ကိုဝင်ဖို့ဘူးနောက်ဆုံးသူအထောက်ထားတွေပြတာခိုင်လုံရင်သိချတဲ့မာရိသည်မြို့ပြင်ထုတ်ပြီးကြောက်ခဲနဲ့မသိမချင်းအပေါက်ခံရမယ့်အနေအထားဖြစ်တယ်အဲ့တော့သူကမာရိကိုလည်းချစ်တယ်ယူလည်းမယူချင်ဘူးကိုဝင်ရှိတဲ့အတွက်ကြောင့်ဒါကြောင့်ဘာလို့စဉ်းစားလဲလူမှုသူတို့နေထိုင်တဲ့အတိုင်းဝိုင်းကနေတိတ်တဆိတ်မာရိကိုစွန့်ခွာပြီးထွက်သွားဖို့ယောသတ်ကစဉ်းစားတယ်ပြောချင်တာဖယားတာဝန်ပေးခြင်းခံရတဲ့မာရိကိုယောသတ်ကတာဝန်ယူဖို့အစီအစဉ်မရှိတော့ဘူးဒါပေမဲ့ဖယားသခင်တာဝန်ပေးခြင်းခံရတဲ့မာရိကိုယောသတ်ကတာဝန်မယူတော့ဘဲနဲ့တိတ်တဆိတ်စွန့်ခွာဖို့ကြိုးစားပေါ်ညာလေမာရိကိုတာဝန်ပေးထားတဲ့ဖယားဟာမာရိကိုတာဝန်ယူတဲ့ဖယားဖြစ်တဲ့အတွက်ကြောင့်ကျမ်းစာမှာရှင်မသက်ခရစ်ဝင်ကျမ်းအခန်းကြီး1အပိုင်းငယ်18မှာ
20လောက်မှကျွန်တော်ကြည့်ရင်ထို့သောကြံစီစဉ်တွင်သူပါစဉ်းစားလေသူ၏ခင်မွန်ရောတက်ပြီးသူတော်ကောင်းဖြစ်၍မာရိအသေးကိုမပြတ်စေခြင်းသောကြောင့်တိတ်ဆိတ်စွာစွန့်ပယ်ပြီးအကြံရှိထို့သောကြံစီ၍နေစဉ်အိမ်မက်ကိုမြင်ရသည်မှာအိမ်မက်ထဲမှာဖယားသခင်ကကောင်းကင်တမန်ကဘာလာပြောလဲမာရိကိုထိမ့်သိမ်းရမယ့်ကိစ္စကိုမစိုးရိမ်နဲ့ဒီကိုဝင်ဟာတန်ရှင်သောဝိညာဉ်တော်အားဖြင့်ရလာတဲ့ကိုဝင်ဖြစ်တယ်ဒါကြောင့်မာရိကိုမင်းမစွန့်ပယ်နဲ့လက်ခံပါသိမ့်ပိုက်ပါကျွန်တော်ပြောချင်တာပါလေမာရိအသက်တာအတွက်အစိုးရိမ်ဆုံးကိစ္စလို့ပြောလို့ရတယ်ဘာလို့လဲသူချစ်တဲ့သူ့ရဲ့ခင်မွန်းလောင်းတရိုးသားလောင်းနဲ့ကွဲကွာရမှာဒီကိစ္စကဒါပေမဲ့ဖျားပေးတဲ့တာဝန်ကိုကြည်ဖြူစွာနှိမ့်ချစွာယုံကြည်စွာလက်ခံတဲ့မာရိရဲ့အနာဂတ်ကိုဖျားသခင်ကလှပတည်တတ်စွာပြောကွက်ဟာကွက်မရှိဖျားခင်ဘာလို့ဆိုလှပပတည်တတ်တာဝန်ယူသွားတာတွေ့ရတယ်ဖျားရှင်နာမသားရေးပုံကြည့်ပါစေတော့ချက်တော်မိတ်ဆွေဖျားပေးတဲ့မဟာစေစားချက်ကိုဝန်ခံခြင်းနဲ့ကျွန်တော်တို့လှုပ်ဆောင်မယ်ဆိုရင်ဝန်ခံခြင်းနဲ့မဟာစေစားချက်တွေမှာကျွန်တော်တို့ပါဝင်မယ်ဆိုရင်ဖခင်ရဲ့တာဝန်ယူမှုကြီးရှုမှုစောင့်မမှုကွယ်ကာမှုလမ်းပြမှုဥဆောင်မှုမြောက်များစွာကျွန်တော်တို့မျက်မြင်ကိုတွေ့ချင်းဝါမကုံနိုင်တော့အောင်ကျွန်တော်ခံစားရမယ်ဆိုတော့ဒီနေ့ဖော်ပြပေးခြင်းပါကဲနောက်ထပ်ဒုတိယတစ်ယောက်အကြောင်းကျွန်တော်ဖော်ပြတာဝန်ပေးခြင်းခံရပြီးတာဝန်ယူခြင်းခံရတဲ့ဒုတိယတစ်ယောက်ကဘာလို့ဆိုမာရိရဲ့ခင်မွန်းဖြစ်တဲ့ယောသန်ဖခင်တာဝန်ပေးတဲ့တာဝန်ကိုလက်ခံတဲ့မာရိဖခင်ကတာဝန်ယူတယ်ဘယ်လိုတာဝန်ယူလဲသူ့ကိုဆွန့်ခွာမဲ့ယောသန်ကိုဖခင်ကအိမ်မက်ထဲမှာကောင်းကင်တမန်အဖြစ်တားဆီးပြီးသူ့ကိုတိမ်ပိုက်စေတယ်သူ့ကိုတာဝန်ယူစေတယ်အဲ့ဒါနဲ့မဿဲနှစ်ရောက်လာတဲ့အခါမှာယေရှုဖခင်လူစားတိခံပြီးမွေးဖွားပြီးသွားပြီမာကုပညာရှိတွေလည်းဖခင်ရဲ့လမ်းပြမှုနဲ့အတူအရှင်ယေရှုကိုဖူးတွေ့ပြီးသွားပြီအရှင်ယေရှုကိုတပ်ဖြတ်ဖို့ရန်ကြံစီနေတဲ့ခေရုမင်းဟာမာကုပညာရှိကိုသူကဘာအစဘာပြောထားလဲမင်းတို့သူငယ်တော်ကိုသွားဖူးမြင်ပြီးငါ့ကိုပြန်လာပြောပြငါလည်းသူငယ်တော်ဖူးမြင်ချင်တယ်မာကုပညာရှိရဲ့မူလအစီအစဉ်ကတော့ခေရုမင်းမှာကြားတဲ့အတိုင်းပဲသူငယ်တော်ကိုသွားဘယ်လိုမျိုးမှာသွားဖူးတွေ့မယ်သူငယ်တော်တွေ့ပြီးရင်သူငယ်တော်အကြောင်းအရာအားလုံးခရီးစစ်တွင်ကြဟလာခေရုဘယင်ကိုတန်တော်ဦးတင်မယ်ပြီးရင်သူတို့လာရလမ်းတိုင်းပြန်သွားဖို့ပဲဒါပေမဲ့ဖခင်သခင်ရဲ့ကောင်းကင်တမန်ကမာကုပညာရှိတွေကိုဗာပြောတယ်ခေရုမင်းကြီးမပြန်နဲ့တော့အခြားသောလမ်းနဲ့ပြန်ဖို့ညွှန်ကြားတဲ့အခါမှာသူတို့ပြန်သွားတယ်စောက်တာပေါ့ခေရုကလည်းတရက်လည်းမလားနှစ်ရက်လည်းမသုံးရက်လည်းမလားလေးရက်လည်းမလားစောက်တော်လဲမာကုပညာရှိတွေမပေါ်လာတော့တဲ့အခါမှာခေရုကသိတယ်မာကုပညာရှိတွေငါ့ကိုလှည့်စားသွားပြီတကယ်တော့လှည့်စားတာမဟုတ်ပါဘူးဖခင်စကားကိုနားထောင်သွားတာအဲ့ကြောင့်သူမလုပ်လေကျေပေါ်ထွန်းတဲ့အချိန်ကာလကိုတွက်ချက်ပြီးတော့မှဘယ်လင်မျိုးတော့ဝိုက်မှာနှစ်နှစ်အောက်ငယ်တဲ့ကလေးတွေကိုတတ်ဖို့ရန်အမိန့်ထုတ်တယ်အဲ့အမိန့်ထုတ်တဲ့အချိန်မှာကျွန်တော်တို့ဗမာတွေ့ရလဲဆိုရင်ရှင်မသက်ခရစ်ဝင်ကျမ်းခန်းကြီးနှစ်အပိုင်ငယ်73နဲ့15ကြားလောက်မှာကျွန်တော်ဖတ်ပြချင်တယ်အဲ့မှာဗာတွေ့ရလဲဆိုရင်ထိုသူတို့သွားကြသည့်နောက်ယောသပ်သည်အိမ်မက်ကိုမြင်ဒီမှာသာရပြာ၏ကောင်းကင်တမန်သည်ထင်ရှား၍တင်ချလောမေတော်နှင့်သူငယ်တော်ကိုစောင့်ယူပြီးပင်အေဂုတ်တုပြည်သို့ပြေး၍တဖန်ငါပြောသည့်တိုင်အောင်ထိုပြည်၌နေလောခေရုမင်းကြီးသည်သူငယ်တော်ကိုတတ်အံ့သောငါရှာလိမ့်မည်ဟုဆို၏အဲ့ဒါကအပိုင်ငယ်73မှာ16ကြမှာထိုအခါဟေရုမင်းကြီးသည်မာကုပညာရှိတို့လှည့်ပြားသည်ကိုသိလင်ကျွန်တော်ပြောချင်တာပါလေဟေရုဘယင်ကြံစီလာမဲ့အကြံကိုကြိုသိသောဖခင်ဟာဟေရုမင်းသူ့စစ်သားတွေကိုဆင်လွတ်ပြီးဘယ်လိုမျိုးတဝိုက်မှာရှိတဲ့နှစ်နှစ်အောက်ငယ်တဲ့သားယောက်ျားလေးတွေကိုမတတ်ခင်မှာအချိန်မီဘာလို့လဲဆိုရင်အရှင်ယေရှုကိုကယ်ထုတ်သွားစေတာဖြစ်ပါတယ်ကျွန်တော်ပြောချင်တာပါလေအကယ်၍ဖခင်သာတာဝန်မယူဘူးဆိုရင်ယောသတ်တို့မိသားစုကိုဖခင်သာတာဝန်မယူဘူးဆိုရင်ဘာဖြစ်မလဲယေရှုလည်းအသက်ခံရမယ်သူ့အဖေဖြစ်တဲ့ယောသတ်အမေဖြစ်တဲ့မာရိပါအကုန်လုံးအသက်ခံရမှာဖြစ်တယ်။ဒါဖခင်သခင်ကသူမာရိကိုသိမ့်ပိုက်ဖို့ရန်တာဝန်ပေးတာကိုချီးကျူးစွာလက်ခံတဲ့ယောသတ်ကိုဖခင်ကတာဝန်ယူတဲ့အတွက်ကြောင့်
ခေတို့ဘရင်ရဲ့တပ်ဖြတ်မဲ့ကိစ္စတွေကြံစည်မှုတွေမဖြစ်လာခင်ကတည်းကပင်လေကောင်းကင်တမန်အဖြစ်ဆေလွတ်ကြားပြောပြီးတော့မလုပ်ပြီးလေကဲထုတ်တာဖြစ်ပါတယ်သူတို့ထွက်သွားတယ်မဿဲနှစ်19 23မှာလည်းပြောလေခေတို့သေပြီးယူဒပြည်ကိုပြန်ပါတော့ပြန်လာတယ်အတူတူပြောမယ်ဆိုရင်နာဇရက်မြို့မှာအခြေချနေထိုင်တယ်ကျွန်တော်ပြောချင်တာပါလေမာရိကိုတာဝန်ပေးတယ်မာရိကိုဘုရားတာဝန်ယူတယ်ယောသတ်ကိုတာဝန်ပေးတယ်ယောသတ်ကိုလည်းတာဝန်ယူတယ်ဒီနေ့ချက်တော်မိတ်ဆွေကျွန်တော်တို့ကိုတာဝန်ပေးမဟာစေစားချက်အဖြစ်တာဝန်ပေးထားသောဘုရားသည်အဲ့ဒီမဟာစေစားချက်ကိုဝန်ခံပြီးတော့ဖော်ဆောင်နေတဲ့မဟာစေစားချက်ကိုလက်ခံပြီးတော့မဟာစေစားချက်အဖို့လို့မှာဒီကဘာမြေကြီးပေါ်မှာအသက်ရှင်နေတဲ့ကျွန်တော်တို့ကိုယာနှုံးပြတာဝန်ယူတဲ့ဘုရားဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဘုရားရှင်နာမပါရေးပုံကြည့်ပါစေကျွန်တော်ပြန်ပြောမယ်မဟာစေစားချက်ကိုလက်ခံရရှိထားတဲ့မိတ်ဆွေနဲ့ကျွန်တော်ဟာလောကထဲကခေါ်ထုတ်ခံရပြီးနောက်လောကထဲကိုပြန်လဲဆေလွတ်ထားခြင်းခံရတဲ့သူတွေဖြစ်ပါတယ်မဟာစေစားချက်ကိုလက်ခံရရှိထားတဲ့မိတ်ဆွေနဲ့ကျွန်တော်ဟာဖခင်ရဲ့တာဝန်ပေးခြင်းခံရပြီးနောက်တာဝန်ယူခြင်းကိုလည်းခံဖို့ရှိတဲ့သူတွေခံနေရတဲ့သူတွေဖြစ်တယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်နံပါတ်3တတိယတစ်ချက်အဲ့ဒါကတော့ဗာလဲဆိုရင်မဟာစေစားချက်ကိုလက်ခံထားတဲ့သူတွေဟာနှုတ်ကပတ်တော်မျိုးစေ့ကိုကျဲရင်အတ္တတာမျိုးစေ့ကိုကျဲရမဲ့သူတွေဖြစ်ပါတယ်ဘုရားရှင်နာမသားကြီးပုံကြည့်ပါစေတတိပံအကြောင်းလို့ကျွန်တော်အရင်နေ့သင်ခန်းစာတွေမှာကျွန်တော်အစိတ်ပိုင်းတစ်ရက်အနေနဲ့ဖော်ပြပြီးသားဖြစ်ပါတယ်တတိပံဆိုတဲ့အဓိပ္ပာယ်ကတရဖူပဲဒီ Greek လူမျိုးတွေမှာတရဖူနှစ်ခုရှိတယ်တရဖူနှစ်ခုမှာတစ်ခုကတော့ဘယင်ဆုံးတဲ့အခါမှာဘယင်သားကဟလာအလိုအလျောက်တော်ဝင်မျိုးရိုးဖြစ်လို့စောင်းရတဲ့တရဖူအဲ့ဒါကတော့ဘယ်လိုခေါ်လဲဆိုရင်တော်ဝင်တရဖူလို့ခေါ်တယ်နောက်တရဖူတစ်ခုကတော့ကိုစူးစားရုန်းကန်ပြီးတော့မှကိုယ့်ရဲ့စူးစားအားထုတ်မှုနဲ့ထိုက်တန်ရတဲ့ Victor Crown လို့ခေါ်တဲ့အောင်မြင်ခြင်းတရဖူပေါ့အောင်မြင်သူဆောင်တဲ့တရဖူစတီဖင်ဆိုတဲ့အဓိပ္ပာယ်ကတတိပံဒီ Greek စကားမှာဆို Stephanos ဆိုတာကဘာလဲဆိုရင် Victor Crown တတိပံဆိုတဲ့အဓိပ္ပာယ်ကတရဖူဆိုတဲ့အဓိပ္ပာယ်ဖြစ်တယ်ဆိုတော့ဒီတတိပံအကြောင်းကိုကျွန်တော်ကြည့်တဲ့အခါမှာတမန်တော်ဝတ္ထုခန်းကြီး6မှာယေရုရှလင်မြို့အသင်းတော်ဟာလူဦးရေအစမတန်များလာတဲ့အတွက်ကြောင့် growing pain ကြီးထွားခြင်းဝေဒနာကိုခံစားရတယ်ဟေလနစ်လူအမျိုးသားတွေနဲ့ဒီယူဒဟေဘရဲလူမျိုးတွေကြားထဲမှာပဋိပက္ခဖြစ်တယ်ဒါကြတော့ဟေဘရဲဆိုတာကဂျူးစကားကိုပြောတဲ့ Jew speaking Jew ပေါ့ဟေလနစ်ကျတော့ Greek speaking Jew နားလည်လည်အောင်ပြောမယ်ဆိုရင်တော့ဘယ်လိုပြောမလဲကရင်စကားပြောတဲ့ကရင်နဲ့ဗမာစကားပြောတဲ့ကရင်ပြဿနာတက်တဲ့ပုံစံမျိုးပဲမိမိရဲ့မိခင်ဘာသာစကားကိုသုံးဆွဲတဲ့ဂျူးလူမျိုးနဲ့နိုင်ငံခြားမှာအနေကြတဲ့အတွက်ကြောင့်မိခင်ဘာသာစကားကိုမပြောနိုင်တော့ဘဲနဲ့နိုင်ငံခြားဘာသာစကားဖြစ်တဲ့ Greek ဘာသာစကားကိုပဲထွန်းထွန်းကြဲကြဲသုံးနေတဲ့လူမျိုးနှမျိုးကြားထဲမှာပြဿနာတက်တာဖြစ်တယ်စကားမတူတဲ့လူမျိုးတူပြီးစကားမတူတဲ့အုပ်စုနှစ်စုကြားမှာဖြစ်တဲ့ပြဿနာဖြစ်တယ်အဲ့ပြဿနာပါဆိုရင်ဇပွဲနိုင်လှုပ်ကြွေးခြင်းကိစ္စဒီစားတောက်တဲ့ကိစ္စမိဖို့ကြောင့်ကိစ္စအဲ့ဒီကိစ္စကြောင့်အသင်းတော်ကဆွေးနွေးတိုင်ပင်ပြီးပါဆုံးဖြတ်လိုက်ရဆိုရင်ဒီမိဖို့ကြောင့်မှာစားတောက်တဲ့ကိစ္စတွေကိုတာဝန်ယူဖို့အတွက်တန်ရှင်းသောဝိညာဉ်တော်နဲ့ပဲဖြစ်ဖြစ်ယုံကြည်ခြင်းနဲ့ပဲဖြစ်ဖြစ်ပညာနဲ့ပဲဖြစ်ဖြစ်ပြည့်တဲ့တင်းထောင်လူကြီး9ယောက်ကိုရွေးချယ်မယ်ဆိုပြီးတတိဖန်ကနေစပြီးဖိလိပ္ပုနောက်ထပ်9ယောက်ပေါ့စုစုပေါင်း9ဦး6ဦးဒီဟေလနစ်တွေဖြစ်ပြီးတော့နောက်ထပ်2ဦးကတော့ proselyte Jew ပေါ့သူကတော့တပါးမျိုးသားတွေယူဒဘာသာနဲ့ဝင်လာတဲ့သူစုစုပေါင်း9ယောက်အတင်းတော်ကရွေးချယ်ပြီးတော့အဲ့မှာပထမ position မှာရှိတာကတထေဖန်ဒုတိယ position မှာရှိတာကတော့ဖိလိပ္ပုဖြစ်တယ်ဆိုတော့ဒီတင်းထောက်လူကြီး9ယောက်ထဲကခေါင်းဆောင်နေရာမှာရှိတဲ့တထေဖန်အကြောင်းအဲ့တထေဖန်ကကျွန်တော်ဆော့ဆော့ပြောသလိုဖယားသခင်ရဲ့မဟာစေစားချက်နဲ့အညီကဘာမြေကြီးပေါ်မှာဆင်းလွတ်ထားခြင်းခံရတဲ့သူတယောက်ဖြစ်တယ်သူဘာလုပ်လဲမာကု44မှာယေရှုကတရားစကားဆိုတာ
မျိုးစိနဲ့တူတယ်လို့ပြောတာဒါကြောင့်သူဒီတထေပန်ဒီတင်းထောက်လူကြီး9ယောက်ထဲမှာအရွေးချယ်ခံရပြီးနောက်ပိုင်းမှာတမန်တော်ဝတ္ထုအခန်းကြီး6မှာမိတ်ဆွေကြည့်ပါအခန်းကြီး9မှာမိတ်ဆွေကြည့်ပါသူ့ရဲ့တရားဟောပြောမှုတွေမိတ်ဆွေတွေ့ရမှာဖြစ်တယ်အထူးသဖြင့်တမန်တော်9တစ်ကနေ53မှာသူလောကတော်ဝင်လာတာကိုနားကြားပြင်းတဲ့သူတွေကသူ့ကိုလွတ်တော်ကိုခေါ်သွားပြီးတော့မှလွတ်အရာရှိတွေနဲ့တွေ့ဆုံခိုင်းတဲ့အခါမှာတထေဖန်ပြန်လည်ဝင်လာတဲ့နှုတ်ကပတ်တော်ဖြစ်တမန်တော်9တစ်ကနေ53မှာအထူးသဖြင့်တော့တမန်တော်9နှစ်မှာကျွန်တော်ကြည့်တဲ့အခါမှာကျွန်တော်အဲ့ဒါလေးကိုသိနိုင်အောင်ကျွန်တော်ပြန်ပြောချင်တယ်သူဘသူတွေကိုလိတ်မူတာလေတမန်တော်ဝိတ္ထုအခန်းကြီး9အပိုင်ငယ်နှစ်မှာတထေဖန်ကညီကိုအဘတို့နားထောင်ကြပါလော့တမန်တော်6:15မှာဆိုရင်လွတ်တော်၌ထိုင်လက်ရှိသောလူအပေါင်းတို့သည်ဒါလွတ်တော်မှာသူတက်တည်ခံနေတဲ့နှုတ်ကပတ်တော်ဝင်လာနေတာဖြစ်တယ်။ဟာရီရှေတွေဇတုကဲတွေချန်တက်တွေဂျစ်ဘရဟိတ်တွေပူပေါင်းပါဝင်ထားတဲ့စီဟင်ဒရင်ကောင်ဆယ်တချို့ကလည်း81ယောက်တချို့လည်း80လို့ပြောတယ်ကျွန်တော်တို့81လို့ပို့ထင်တယ်ဘာလို့ဆိုရင်မဲအဆုံးဖြတ်တွေလုပ်လာရင်မဂိမ်းဖြစ်မှာပဲအရှုံးနိုင်ပေါ်နိုင်တော့စုံသိဆိုရင်တော့35ဆိုရင်တော့ဘယ်လို့မှမဖြစ်နိုင်ဆိုတော့အဲ့ဒီလွတ်တော်အရှိမတတိဖန်တတိခံနေတာဖြစ်တယ်သူဘာတွေ့ရလဲသူတတိခံမဲ့ပရိသတ်ပြီးယူဒလူမျိုးတွေဖြစ်နေတဲ့အချိန်မှာသူအာဗြဟံအကြောင်းကနေစပြောတယ်တခြားနေရာမှာပေါလုတို့တရားဟောရင်လို့ဆိုရင်ဖတ်ကြည့်ပါတမန်တော်14တို့ဘာလို့မှာဘာတွေ့ရလဲတရားဟောမဲ့ပရိသတ်ကတပါးမျိုးသားဖြစ်တဲ့အခါမှာဖန်ဆင်းခြင်းကနေစပြောတယ်ဒီမှာတော့တရားနာမဲ့ပရိသတ်ကဟလာဟေဒဲလူမျိုးတွေယူဒလူမျိုးတွေဖြစ်နေတဲ့အခါမှာသူတို့ယူဒလူမျိုးတွေအမျက်တနိုးတန်ဖိုးထားတဲ့စိတ်ဝင်စားတဲ့အထင်ပေးတရားပုဂ္ဂိုလ်ဖြစ်တဲ့အာဗြဟံအကြောင်းကိုစပြီးပြောတယ်အဲ့တော့တထေဖန်ဒီနှုတ်ကပတ်တော်ကိုကိုးကားတယ်သူကိုးကားတဲ့နှုတ်ကပတ်တော်သူကိုယ်တိုင်ယုံကြည်တယ်နှုတ်ကပတ်တော်သူဟောပြောတယ်နှုတ်ကပတ်တော်သူဘာလုပ်လဲဝေမျှတထေဖန်ဟာသူစိတ်ကူးထဲမှာရှိနေတဲ့အရာတွေကိုရှောက်ပြောနေတာမဟုတ်ပဲနဲ့ဣသရေလသမိုင်းမှာရှိခဲ့တဲ့အဖြစ်အပျက်ပြီးတော့ကျမ်းစာထဲမှာရှိခဲ့တဲ့အဖြစ်အပျက်တွေကိုကျမ်းကိုကျမ်းကားနဲ့တိတိကျကျဘာလို့လဲဆိုရင်အထောက်ထားခိုင်လုံစွာနဲ့သူကနှုတ်ကပတ်တော်ဝေငှနေတာဖြစ်ပါတယ်။ကြောက်ပြန်ပြောမယ်။တတိဖန်နှုတ်ကပတ်တော်မျိုးစေ့ကိုလွတ်တော်မှာရှိတဲ့လွတ်တော်အရာရှိတွေရဲ့နှလုံးသားဓိကူတော့မြေကြီးပေါ်မှာကျဲချတယ်။နှုတ်ကပတ်တော်ကိုကိုးကားတယ်နှုတ်ကပတ်တော်ကိုယုံကြည်တယ်နှုတ်ကပတ်တော်ကိုဟောပြောတယ်နှုတ်ကပတ်တော်ဝေငှတယ်ဘယ်သူတွေကိုလဲယူဒလူတွေလွတ်တော်အရာရှိဘယ်ကနေစပြောလဲအာဗြဟံအကြောင်းကနေစပြောတယ်ဘယ်အထိပြောလဲယေရှုခရစ်အထိဒါအေဗီဂရီခေါ်တာပဲတမိုင်းအထောက်ထားတွေကိုပြောပြရင်းနဲ့သူဝေငှတက်တည်ခံတဲ့တမိုင်းအထောက်ထားတွေထဲမှာမျောပါနေတဲ့ယူဒလူတွေကိုအဆုံးသတ်မှာအရှင်ယေရှုယူဒလူတွေအမတမ်းမှမုန်းတီးတဲ့ယူဒဒီနဲ့လက်မခံနိုင်တဲ့ကယ်တင်ရှင်အနေနဲ့အတိမတ်မပြုတဲ့အရှင်ယေရှုနဲ့သူကမိတ်ဆက်ပေးတယ်ထိတွေ့စေတာဖြစ်တယ်ဆိုတော့တမန်တော်9ပိုင်းငယ်1မှာအာဗြဟံအကြောင်းပြောတယ်သူကတမန်တော်ဝတ္ထုခန်းကြီး9ပိုင်းငယ်10မှာဣဇက်နဲ့ယာကုပ်ပြီးတော့ယာကုပ်ရဲ့သား12ယောက်အကြောင်းကိုပြောတယ်တမန်တော်ဝတ္ထုခန်းကြီး9ပိုင်းငယ်73မှာယောသပ်အကြောင်းကိုသူပြောတယ်တမန်တော်ဝတ္ထုခန်းကြီး9အပိုင်းငယ်20မှာမောရှေအကြောင်းကိုပြောတယ်တမန်တော်ဝတ္ထုခန်းကြီး9အပိုင်းငယ်45 46မှာဒါဝိဒ်တမန်တော်ဝတ္ထုခန်းကြီး9အပိုင်းငယ်49မှာရှောလမုန်တမန်တော်ဝတ္ထုခန်းကြီး9အပိုင်းငယ်52ရောက်လာတဲ့အခါမှာယေရှုခရစ်တကယ်ဘာခေါ်မလဲအချိန်သက်ဂရိအလိုက်ပေါ့တကယ် chronological ကြကြအာဗြဟံကနေစလိုက်တာအရှင်ယေရှုအထိတကယ် legacy လို့ပဲเนาะသူပြောတာအစီအစဉ်ကြအာဗြဟံဣဇက်ယာကုပ်တကျိပ်နှစ်ပါးယောသပ်မောရှေဒါဝိဒ်ရှောလမုန်ယေရှုခရစ်ပြောပါကျွန်တော်ပြောချင်တာပါလေတတိပံရဲ့တမန်တော်ဝတ္ထုခန်းကြီး9အပိုက်ငယ်2ကနေစလဲအပိုက်ငယ်53ထိပြောသွားတာအားလုံးဟာကျမ်းစာထဲမှာပါတဲ့အကြောင်းအရာတွေပဲဖြစ်ပါတယ်ဣသရေလလူမျိုးရဲ့တမိုင်းကျမ်းစာရဲ့တမိုင်းထဲမှာရှိတဲ့အရာတွေကိုလက်တွေ့ကြကြသူကထုတ်ဖော်ပြီးတော့မှအထောက်ထားခိုင်လုံစွာနဲ့အရှင်ရှုဟာဘုရားသားတော်ဖြစ်ကြောင်းအရှင်ရှုဟာကယ်တင်ရှင်ဖြစ်ကြောင်းလို့အရာရှိတွေယူဒလူမျိုးတွေအရှိမသူအတဲ့အလင်းသူဝေငှသွားတာဖြစ်ပါဆိုလို့ရှိရင်သူတို့နှလုံးသားမြေကြီးပေါ်မှာ
နှုတ်ကပတ်တော်မျိုးစေ့ကိုတထေဖန်ကျဲချတာဖြစ်ပါတယ်ဒါနဲ့မပြီးသွားဘူးတမန်တော်ဝတ္ထုခန်းကြီး9အထူးသဖြင့်အပိုင်ငယ်58ကနေ60အတွင်းကိုကြည့်ရင်တထေဖန်ပါလုပ်တယ်နှုတ်ကပတ်တော်မျိုးစေ့ကိုကျဲပြီးတဲ့တထေဖန်ဟာနှုတ်ကပတ်တော်မျိုးစေ့ကိုကျဲပြီးတဲ့နောက်ပိုင်းမှာအသက်တာမျိုးစေ့ကိုပါထပ်ပြီးကျဲတာဖြစ်ပါတယ်ဘုရားရှင်နာမတော်ကြီးပုံကြည့်ပါစေဒါကြောင့်မာကု4:14မှာတော့နှုတ်ကပတ်တော်ကိုမျိုးစေ့အနေနဲ့ဖော်ပြထားတယ်ယောဟန်14:24တက်ကော15:36မှာတော့အသက်တာကိုမျိုးစေ့အနေနဲ့ဖော်ပြထားတယ်တက်ကော15:36မှာပြောလဲအချင်းလူမိုင်းတင်ဆိုင်သောမျိုးစေ့ဒီမပြတ်လေမရှင်တတ်လို့ပြောတယ်ယောဟန်7:24မှာတော့မျိုးစေ့ဒီမပြတ်လင်တစေ့ပြီးနေတတ်တယ်ပြတ်လင်မူကတိုးပွားများပြတယ်လို့ပြောတာအဲ့မှာပြောတဲ့မျိုးစေ့ကတော့ကျွန်တော်တို့ရဲ့အသက်တာဖြစ်ပါတယ်ချစ်တော်မိတ်ဆွေမဟာစေစားချက်ကိုကျွန်တော်တို့ဖော်ဆောင်တဲ့အခါမှာတခါတရံနှုတ်ကပတ်တော်မျိုးစေ့ကျဲယုံနဲ့အသီးအပွင့်မြင်နိုင်ပေမဲ့အများအားဖြင့်တော့နှုတ်ကပတ်တော်မျိုးစေ့အပေါင်းအသက်တာမျိုးစေ့ကျဲမှာပဲသာသနာတော်ကအောင်မြင်မှုရုပ်လုံးပေါ်နိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ပေါ်ပြပေးချက်ပါတယ်မြန်မာပြည်မှာသာသနာလာပြုခဲ့တဲ့ဆရာကြီးယူဇာတန်နှုတ်ကပတ်တော်မျိုးစေ့လည်းကျဲခဲ့တယ်အသက်တာမျိုးစေ့လည်းကျဲခဲ့တယ်ဇနီးတွေဆုံးတယ်သားသမီးတွေဆုံးပါတယ်ကိုယ်တိုင်လည်းညှင်းဆဲခြင်းခံရတယ်လားအသက်တာမျိုးစေ့ကျဲတာအဲ့တော့ဒီနေ့မြန်မာနိုင်ငံမှာခရစ်တော်ရဲ့သာသနာခရစ်တော်ရဲ့အသင်းတော်တွေဒီနေ့အထိတည်ရှိနေခြင်းဟာလွန်ခဲ့တဲ့နှစ်ပေါင်း200လောက်ကဟာလားဆရာယူဒတန်ဆိုတဲ့ပုဂ္ဂိုလ်ဘာလုပ်ခဲ့လဲအစီခံခဲ့လို့ဖြစ်ပါတယ်သူ့ရဲ့နှုတ်ကတော်မျိုးစေ့ကျဲခြင်းအသက်တာမျိုးစေ့ကျဲခြင်းရဲ့အသီးအပွင့်တွေကိုကျွန်တော်တို့ဒီနေ့ခံစားနေရတာဖြစ်ပါတယ်ဟိုတထေပါလည်းဘာလုပ်လဲနှုတ်ကတော်မျိုးစေ့ကိုကျဲတယ်တမန်တော်6တမန်တော်9မှာ9အစုံပိုင်းမှာနှုတ်ကတော်မျိုးစေ့ကျဲနေတဲ့သူ့ကိုကျွတ်တော်ကလူတွေကတောတာထွက်လာပြီးတော့စိတ်ဆိုးလာပြီးတော့သူပြောတာတွေအားလုံးကညင်းလို့မရဘူးနှုတ်ကတော်ကဟလာကျမ်းစာမှာဟေပြဲ40မှာပြောနှုတ်ကတော်ကတန်လက်ကဲလို့ထက်တာသူတို့ကိုထိုးလို့ခံစားရတယ်ဒါဆိုတော့နှုတ်ကပတ်တော်ကိုမနိုင်တော့နှုတ်ကတော်ဝင်ငှတဲ့လူကိုသူတို့ဘာလုပ်လဲမြို့ပြင်ထုတ်ပြီးတပ်ပစ်လိုက်တယ်ချစ်တော်မိတ်ဆွေမဟာစေစားချက်ကိုဝန်ခံတဲ့ဒဇာပလာကိုချုပ်နှောင်လို့ရကောင်းရမယ်နော်မဟာစေစားချက်နဲ့အတူအလုံးလုံးနေတဲ့နှုတ်ကပတ်တော်ကိုတော့ချုပ်နှောင်လို့မရပါဘူးဘုရားရှင်နာမတားရေးပုံကြည့်ပါစေမဟာစေစားချက်ကိုတည်ဆောင်နေတဲ့တရင်ကောင်းတည်ဆောင်သူတွေကိုတတ်လို့ရကောင်းရပြီမဲ့သူတို့တည်ဆောင်တဲ့တည်စကားကိုတော့ဘယ်သူမှတတ်လို့မရပါဘူးဘုရားရှင်နာမတားရေးပုံကြည့်ပါစေဟိုတထေပံကိုမြို့ပြင်ထုတ်ပြီးကြောက်ခဲနဲ့အောက်ပတ်တယ်ဒါကြောင့်ဓမ္မပညာရှင်ဖြစ်တဲ့ WYSB ကဘာပြောလဲကျွန်တော်သူ့ရဲ့ဖော်ပြချက်ကိုကျွန်တော်တိဆောက်ဆရာဖြစ်လို့ပြန်လဲဖော်ပြပြရစီတတိပံအဲ့လိုမျိုးယေရုရှလင်မြို့ပြင်ကိုထုတ်ပြီးတော့ကြောက်ခဲနဲ့မတိမချင်းအပေါက်ခံပြီးတော့သူ့ရဲ့ဘဝအတ္တတာကိုမျိုးစေ့တစ်စေ့ကဲ့သို့အပြက်ခံလိုက်တဲ့အခါမှာတဲ့ဘာဖြစ်သွားလဲတတိပံအတွက်ဆိုရင်တဲ့သူ့ရဲ့အသေးခံခြင်းဟာနန်းတက်ခြင်း coronation ကိုကျွန်တော်တို့ corona တို့ covid တို့ဆိုတာအဲ့ဒီကနေလာတာပဲ coronation ဆိုတာနန်းတက်ခြင်းတတိပံဘာဖြစ်လဲနန်းတက်တယ်ယေရုရှလင်မြို့မှာရှိတဲ့အသင်းတော်က အသင်းတော်ကကျတော့ liberation လွတ်မြောက်ခြင်းအသင်းတော်ကယူဒဘာသာရဲ့လွှမ်းမိုးမှုအောက်ကနေလွတ်မြောက်သွားတယ်ယူဒဘာသာကတော့ condemnation ခရရဲ့တရားစီရင်ခြင်းခံရတယ်ရှောလုပေါလုဖြစ်လာတဲ့ရှောလုကတော့ salvation ကယ်တင်ခြင်းကျွန်တော်ယုံကြည်ပါတယ်ပေါလုအသက်တာပြောင်းလဲမှုရဲ့အဓိကဖြစ်စဉ်ပြီးကြောက်ခဲနဲ့အပေါက်ခံရပြီးဒဏ်ရာတွေဘလဘွားသွေးတွေဟလာအလိမ့်လိမ့်ထွက်နေတဲ့တထေဖန်ရဲ့သူ့ကိုကြောက်ခဲနဲ့ပောက်တက်နေတဲ့လူတွေအတွက်မေတ္တာမပြတ်ဆုတောင်းခြင်းဟာပါလိရှဲတစ်ဖြစ်လဲတမန်တော်ပေါလုရဲ့အသက်တာကိုကြီးစွာကင်လုပ်ပြီးပြောင်းလဲစေတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တယ်။ဘာလို့လဲသူတမန်တော်20မှာသူ့ရဲ့ပြောင်းလဲခြင်းကိုသက်သေခံတဲ့အခါမှာအဲ့အကြောင်းတထေဖန်ကိုကြောက်ခဲနဲ့ပောက်တဲ့အချိန်မှာသူဒီပောက်တော်သူများရဲ့အဝတ်တွေကိုထိမ့်သိမ့်ပေးခြင်းအပြင်အလိုလိုပါတယောက်အနေနဲ့နဘေးနားမှာရှိခဲ့တဲ့အကြောင်းကိုသူပြန်ပြီးသက်သေခံတယ်။
ဒီနေ့ချက်သွားမိတ်ဆွေသာသနာတော်အောင်မြင်ရှင်နေဆိုရင်နှုတ်ကပတ်တော်မျိုးစေ့ကြီးပဲမကျဲပါနဲ့အတ္တတမျိုးစေ့ပါကျဲဖို့ကျွန်တော်ဒီနေ့ဖော်ပြပေးချင်တယ်ဟိုးအတိတ်ကာလကအသင်းတော်တွေမှာဘာလုပ်ခဲ့ဘူးလဲဆိုရင်ဓမ္မဝင်ဆောင်တစ်ယောက်ဟာတနေရာမှာတာဝန်ကျတယ်ဆိုရင်3နှစ်ပဲ3နှစ်ပြည့်ရင်အသင်းတော်နဲ့အစဉ်ပြေသည်ဖြစ်စေမပြေသည်ဖြစ်စေနောက်ထပ်အသင်းတော်အသစ်ကိုပြန်ပြောင်းရတယ်အဲ့အစဉ်လာကပုံမှန်3နှစ်တစ်ချိန်3နှစ်တစ်ချိန်ပိုစတင်ချိန်တာဒါပေမဲ့ထိရောက်မှုမရှိဘာလို့လဲ3နှစ်တာကာလအတွင်းမှာဓမ္မဝင်ဆောင်တွေကအသင်းတော်ကိုနှုတ်ကပတ်တော်မျိုးစေ့လောက်ပဲပေးနိုင်တယ်ကျွန်တော်မြောက်ဒဂုံမှာတာဝန်ကျတဲ့အခါမှာမြောက်ဒဂုံအသင်းတော်ရဲ့လူငယ်ဥက္ကဋ္ဌလည်းဟုတ်တယ်နောက်ပိုင်းအသင်းတော်ရဲ့အတွင်းမှုအသင်းတော်ရဲ့ဥက္ကဋ္ဌအထိဟလာနောက်ပိုင်းမှာဖြစ်လာတဲ့ညီအကိုကဘာပြောဘူးလဲဆရာတို့ကအသင်းတော်ကိုရောက်လာတယ်ဆရာအသစ်တွေရောက်လာတဲ့အခါမှာကျွန်တော်တို့ကပြောင်းသွားတဲ့ဆရာအဟောင်းတွေကိုလွမ်းနေတာတတိယနေတာအဲ့တော့ကြောင့်အသစ်ရောက်လာတဲ့ဆရာဘာပြောကျွန်တော်တို့နားထဲမှာမဝင်နိုင်သေးဘူးအရင်လူကိုလွမ်းနေတာဘလောက်ပဲစူးစမ်းပြအထီရောက်ဆုံးအစီခံပြအရင်တုန်းကအကြောင်းတွေနောက်ရောက်လာတဲ့ဆရာကိုတော့အာမနာပဲနဲ့အရင်ဆရာတွေဘလောက်အစီခံခဲ့တာဘယ်လိုလုပ်ခဲ့တာစသဖြင့်လွမ်းချင်းတွေပေါ့ပြောနေတာတစ်နှစ်ပြီးသွားပြီတနစ်တာကာလအတွင်းမှာဆရာအသစ်ကလည်းဒီအတန်လေးနားထောင်ပြီးတော့ကြိတ်မိတ်ပြီးတော့သူလည်းအစီခံခဲ့မှာပေါ့ဒုတိယနေ့ရောက်လာတဲ့အခါမှာအရင်တော့ကလွမ်းခဲ့တဲ့အလွမ်းလေးတွေကနည်းနည်းလေးတက်တာလာပြီအသစ်ရောက်လာတဲ့ဆရာနဲ့စပြီးအဆင်ပြေလာပြီအဲ့တစ်နှစ်ကစပြီးတော့မှဘယ်လိုခေါ်မလဲအပြန်အလှန်ဆရာအသစ်နဲ့အသင်းတော်နဲ့ယုံကြည်မှုကိုအပြန်အလှန်တည်ဆောက်တဲ့ကာလယုံကြည်မှုတည်ဆောက်တာတစ်နှစ်လောက်ကြာသွားတယ်ယုံကြည်မှုရကြပြီဆရာကလည်းအသင်းတော်အသစ်သားပေါ်မှာယုံကြည်လာပြီအသင်းတော်အသင်းသားတွေကလည်းပြောင်းရွှေ့သွားတဲ့ဆရာဒီလူပဲဆရာအသစ်ကိုလက်ခံလာနိုင်တဲ့အချိန်တတိယမြောက်နှစ်မှာတော့လက်တွဲပြီးတော့မှစွမ်းတမန်အစီခံကြတာအတိုင်ဟောက်ညီပေါ့ဗျဆရာနဲ့အသင်းသားတွေနဲ့တကယ်ကိုချစ်ခင်အသင်းတော်ကလည်းအကြီးကျယ်အသင်းသားအသစ်တွေတိုးလာမယ်ဗျအောင်မြင်လာတယ်၃နှစ်ပြည့်သွားပြီအဲ့ဒီအောင်မြင်ကားစားပြုနေတဲ့အသင်းတော်နဲ့တစ်နှစ်တာကာလလက်တွဲပြီးအစီခံထားတဲ့ညီအကိုဆရာဟာ၃နှစ်လည်းပြည့်ရောနောက်ထပ် posting အသစ်ကိုပြောင်းသွားပါလေရောသိမှုကြီးတယောက်ပြန်ပြောတဲ့အရာအဲ့ခါမှာနောက်ဆရာပြန်ရောက်လာအရင်ဆရာတွေကိုကျွန်တော်တို့ကလွမ်းတော့နောက်ဆရာကိုကျွန်တော်တို့ကဂရုမစိုက်နိုင်အတိအမှတ်မပြုနိုင်ဒုတိယနှစ်ရောက်လာတဲ့ယုံကြည်မှုကိုအပြန်လန်းတိဆောက်တက်တဲ့နှစ်ရောက်လာလက်တွဲပြီးလှုပ်ဆောင်ဇရုထားနှစ်ရောက်လာတဲ့ခါမှာပြန်ပြောင်းအဲ့ဒါအသင်းတော်တွေကမတိုးတက်နိုင်ဘာလို့မတိုးတက်လဲနှုတ်ကပတ်တော်မျိုးစေ့ပဲချေပြီးအတ္တတာမျိုးစေ့မကျဲတဲ့အတွက်ကြောင့်ဖြစ်ပါတယ်ဒါကြောင့်ချက်တော်မိတ်ဆွေတော့ဒီရက်တွေပါပေါ်ပြပေးခြင်းလေမိတ်ဆွေရဲ့ပတ်ဝန်းကျင်မှာမိတ်ဆွေကျင်လည်ရာအတိုင်းဝိုင်းမှာနှုတ်ကပတ်တော်တစ်ခုတည်းကိုမိတ်ဆွေဝေငှနေရင်နှုတ်ကပတ်တော်ကဘုရားစကားဖြစ်တဲ့အတွက်ကြောင့်ထိရောက်မှုတော့ရှိပါလိမ့်မယ်ဒါပေမဲ့နှုတ်ကပတ်တော်နဲ့အတ္တတာပေါင်းပြီးကျဲတဲ့မျိုးစေ့ကျဲခြင်းတော့မထိရောက်နိုင်ဘူးဆိုတော့ဒီနေ့ဖော်ပြပေးခြင်းပါတယ်ဆရာကြီးတို့တန်ဟာနှုတ်ကပတ်တော်မျိုးစေ့တဲ့မြန်မာပြည်မှာကျဲခဲ့တယ်လို့အတ္တတာမျိုးစေ့လည်းကျဲခဲ့တယ်တထေခံယေရုရှလင်မြို့မှာနှုတ်ကပတ်တော်မျိုးစေ့လည်းကျဲခဲ့တယ်လို့ယေရုရှလင်မြို့ပြင်မှာအတ္တတာမျိုးစေ့ကိုကျဲခဲ့တဲ့အတွက်ကြောင့်လာမယ့်အနာဂတ်မှာသာသနာထဲမှာမြေကြီးစွန့်တန်သာသနာမှာကဥစာဥရပြုပြီးအစီခံမဲ့ပေါလုဆိုတဲ့ပုဂ္ဂိုလ်တယောက်ကိုမွေးဖွားစီနိုင်ခဲ့တယ်ဆိုတော့ဒီနေ့ဖော်ပြပေးခြင်းပါဒီနေ့ကျွန်တော်တို့ကလည်းဖြစ်ပါတယ်မဟာစေသားချက်ကိုလက်ခံရရှိထားပြီးကျွန်တော်တို့နှုတ်ကပတ်တော်မျိုးစေ့လည်းကျဲနေပြီအတ္တတာမျိုးစေ့ကျဲခြင်းအခြေအနေဘယ်လိုရှိကြလဲဆိုတော့ဒီနေ့မိမိကိုယ်ကိုမိမိတယောက်ချင်းစီပြန်လဲစမ်းစစ်ဖို့ညာကျွန်တော်ဖော်ပြပေးခြင်းပါတယ်နံပါတ်၄ကိုသွားရအောင်နံပါတ်၄ကိုတော့ကျွန်တော်ဘယ်လိုခေါင်းစဉ်တက်ထားလဲဆိုရင်မဟာစေစားချက်ကိုလက်ခံရရှိထားတဲ့ယုံကြည်သူတွေညီကိုမောင်နှမတွေဟာတတ်သိဖြစ်ုံမကတတ်သိခံချက်ရှိတဲ့သူတွေဖြစ်ဖို့လိုတယ်ဆိုတော့ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကတော့ပေတရုနဲ့ယောဟန်ရဲ့အသက်တာကိုကျွန်တော်ဒီနေ့ဖော်ပြပေးခြင်းတယ်ဓမ္မတော်ဝတ္ထုခန်းကြီး1 ပိုင်းငယ်8မှာယေရှုဖခင်ကပြောတယ်
ဣတိလလူမျိုးတွေကိုနိုင်ငံဘယ်တော့ပြန်ပေးမလဲဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတပည့်တော်တွေကမေးတဲ့အခါမှာယေရှုဘုရားကမင်းတို့အချိန်ကာလနဲ့ပတ်သက်ပြီးသိရတဲ့အခွင့်အရေးမင်းတို့မှမရှိဘူးတမန်တော်တရှိရောက်တဲ့ခါမှာသူပြောတယ်ထို့တော့မရှိတော့လေဘယ်အချိန်မှာဘာဖြစ်မယ်ဘယ်အချိန်မှာဘာဖြစ်မယ်ဆိုတဲ့ဒီဖယားသခင်ရဲ့အစီအစဉ်ထဲမှာအကြံစီထဲမှာရှိတဲ့အချိန်စရာတွေကိုအတိအကျယုံကြည်သူကသိခွင့်မရှိဒါပေမဲ့ထို့တော့မရှိတော့လေသင်တို့အပေါ်သို့တန်ရှင်းသောဝိညာဉ်တော်တက်ရောက်တဲ့အခါမှာသင်တို့ကတကိုးကိုခံရပြီးယေရုရှလင်မြို့မှာစတော့ယူဒာပြည်ရှင်မာရိပြည်မြေကြီးစွန်းတိုင်အောင်ငါတက်ပြီးဖြစ်နေတယ်။ယေချတော်မိတ်ဆွေဒီနေ့ယုံကြည်သူတိုင်းဟာကဘာမြေကြီးပေါ်မှာမဟာစေစားချက်နဲ့အတူအသက်ရှင်နေရခြင်းဟာခရစ်တော်ရဲ့သက်သေဖြစ်ဖို့ဖြစ်ပါတယ်။ဖက်ရှင်နာမှာတိုက်တွန်းကြည့်ပါစေ။ဒါကြောင့်တောင်းကတိုင်းခရစ်တော်နဲ့ဒုတိယကြိမ်မွေးဖွားပြီးသူများဟာခရစ်တော်ရဲ့သက်သေဖြစ်ပါတယ်။သက်သေဆိုတော့ဘာလို့အောင်လဲ။သက်သေခံရမယ်။ဘုရားရှင်အသက်ရှင်တဲ့အကြောင်းဘုရားရှင်ကောင်းမြတ်တဲ့အကြောင်းဘုရားရှင်ကယ်တင်တဲ့အကြောင်းဘုရားသခင်သက်ဆွမ်းနိုင်တဲ့အကြောင်းဘုရားသခင်လူသားတွေကိုချစ်တဲ့အကြောင်းကျွန်တော်ကတော့သက်သေခံမယ်။သက်သေဖြစ်သောကြောင့်သက်သေခံရမယ်။အခုပေတရုနဲ့ယောဟန်ခရစ်တော်ရဲ့သက်သေများဖြစ်သောပေတရုနဲ့ယောဟန်ဒီဘာလုပ်လဲ။သက်သေခံပါလေ။ဘာမှတွေ့ရလဲဆိုရင်တမန်တော်ဝတ္ထုခန်းကြီး3ရောက်လာတဲ့အခါမှာသူတို့ကဆုတောင်းဖို့အတွက်ယေရုရှလင်ဗိမာန်ကိုသွားတယ်။ဆောစောလည်းကျွန်တော်ပြောပြီးသွားပြီလေ။အသင်းတော်ကအစပြုကာစားမှာအသင်းတော်သင်သားတွေလည်းယူဒလူမျိုးတွေယူဒစကားပြောတယ်။ယူဒဘာသာဝင်တွေကလည်းယူဒလူမျိုးယူဒစကားပြော။ယူဒဘာသာဟာခရိယန်တွေအတွက်ဘာသာဟောင်း။အဲဒါသူတို့ကရောထွေးနေတယ်ဗျအသင်းတော်နဲ့ယူဒဘာသာဆိုတာတိတိတတ်တတ်ဝတ်ပြုကိုးကွယ်ရဲဆိုတာချက်ဗိမာန်တော်မှာတော့ခရိယန်တွေလည်းဝင်ထွက်ဂျူးဖြစ်တဲ့ခရိယန်တွေလည်းဝင်ထွက်သွားလာနေတယ်ယူဒဘာသာဂျူဒိုင်းစင်တွေလည်းဝင်ထွက်သွားလာနေတဲ့အနေအထားဖြစ်တယ်သူတို့ဘာလို့လဲဆုတောင်းရအချိန်ရောက်လာတဲ့အခါမှာဗိမာန်တော်မှာဆုတောင်းဖို့တက်တယ်ပေတရုနဲ့ယောဟန်ဗိမာန်တော်တကဝတင့်တယ်တကဝမှာကျွန်တော်ယနေ့လည်းပြောခဲ့ပြီးပြီတင့်တယ်တကဝမှာမတင့်မတယ်နဲ့လူတစ်ယောက်ကတောင်းစားနေတယ်အမိဝန်လေးကလေးကခြေမစွမ်းတဲ့သူကတော့အကိုကြီးတို့မာကြီးတို့ပေးကြပါကမ်းကြပါဗောဗျာတောင်းလိုက်ပေတရုကသူ့ကိုစစ်စစ်ကြည့်တဲ့အခါမှာအိတ်ကဖွင့်ပြီးတခုခုပေးမယ်လို့သူထင်တာအဲ့မှာဗာပြောတယ်အားလုံးမှာပေးစရာချွေလည်းမရှိငွေလည်းမရှိဘူးဒါပေမဲ့နာဇရက်မြို့သားအရှင်ယေရှုရဲ့နာမနဲ့ထားပြီးလမ်းလျှောက်ပါလို့ပြောတယ်အရှင်ယေရှုနာမရဲ့ဆွမ်းဆောင်မှုကြောင့်ဒီလူဘာဖြစ်ပေါ်လဲလူကောင်းပဂတိကဲ့သို့လမ်းလျှောက်လာနိုင်ပြီးကခုံပြီးတော့မှဗိမာန်တော်တွေကထွက်သွားတယ်လို့ကျမ်းစာပေါ်ပြတာဒီကိစ္စကြောင့်ဒီလမ်းမလျှောက်နိုင်တဲ့သူဟလာနှစ်ပေါင်းများစွာဗိမာန်တော်တကဝမှာလူသိရှင်သိဟလာတိုင်းသိပြည်သိတောင်းစားလာတဲ့တရားစားတစ်ယောက်ဟာယေရှုခရစ်ရဲ့နာမနဲ့ဟလာအနာရောဂါငြိမ်းအောင်မြင်တဲ့အခါမှာအဲ့ဒီလူကြောင့်ဗိမာန်တော်မှာလူတွေကအုပ်အုပ်ကျက်ကျက်စီကားတယ်အဲ့ဒါကိုအမိပြုရင်းနဲ့ပေတရုဘာလို့လဲလောက်ပတ်တော်ဝေငှပါတယ်လူတွေကတို့အထင်ကြီးတဲ့မျက်လုံးနဲ့ကြည့်တော့ငါတို့အထင်မကြီးနဲ့ငါတို့ကတကူရှင်တွေလည်းမဟုတ်ဘူးဆွမ်းအားရှင်တွေလည်းမဟုတ်ဘူးဒီလူကိုအနာကငြိမ်းစေတာအရှင်ယေရှုခရစ်ဆိုတဲ့ပြီးတော့မှအေဗန်ဂေလိခေါ်တယ်အဲ့ဒီကိစ္စကိုမကြည်နှက်တဲ့အတွက်ကြောင့်တမန်တော်တွေကိုဖမ်းချုပ်ပြီးတရားစီရင်မှုဖြစ်လာတယ်အဲ့နဲ့ဆောစောကတတိဖန်လိုပဲလွတ်တော်ကလူကြီးတွေနဲ့တို့နဲ့တွေ့ဖို့ဖြစ်လာတယ်တွေ့ဖို့ဖြစ်လာတော့လွတ်တော်မှာရှိတဲ့လူကြီးတွေနဲ့ပေတရုယောဟန်တို့နဲ့ဘာခေါ်မလဲစကားအခြေတင်ပြောကြတာပေါ့ပြောရင်နဲ့တမန်တော်ဝတ္ထုအခန်းကြီး၄အပိုင်ငယ်9ခွန်ကျွန်တော်အားလေးဖတ်ပြမယ်တမန်တော်၄9ခွန်မှာပါတွေ့တယ်နတ်ပြန်လေးရောက်တော့မင်းရာရှိလူအကြီးကဲကျမ်းပြုဆရာတို့နှင့်ယေဘရဟိတ်မင်းအနတ်ကယာဖယောဟန်အာလေဇနုမှစ၍ယေဘရဟိမင်းမျိုးရှိသမျှတို့သည်ယေရုရှလင်မြို့၌စုဝေးကြပြီးတင်ဒါကျွန်တော်စောစောပြောတဲ့81ယောက်နဲ့ဖွဲ့စည်းထားတဲ့စင်ဟဒရင်ကောင်ဆယ်မှာရှိတဲ့လူကြီးတွေဘာလုပ်ကြလဲတမန်တော်တို့ကိုအလယ်၌ခြား၍သင်တို့သည်အဘယ်သို့သောတကူအဘယ်သူ၏နာမအားဖြင့်ဤမှုကိုပြုတည်းဟုမေးကြ၏အဲ့ဒီအမေးပေါ်မှာလိုက်ပြီးသူတို့ကခရစ်တော်အကြောင်းကိုသက်သေခံပါတယ်ကျွန်တော်ပြောပြီးပြီနော်သူတို့ဒီတမန်တော်တစ်ရှိကလေးကယေရှုကကဘာဒီကြီးပေါ်မှာသူတို့ကိုသက်သေအနေနဲ့ထားခဲ့တာဖြစ်တယ်တ
တက်တည်ဖြစ်စေဖို့အခုတို့ဘာဖြစ်လဲတက်တည်ဖြစ်စေမဲ့သူတွေဘာလို့ဖြစ်လဲတက်တည်ခံခွင့်ရတယ်အဲ့လိုပြောရင်နဲ့စနစ်မှာဆိုအတိအကျပဲထိုသခင်၏နာမမှတပါငါတို့ကိုကယ်တင်နိုင်သောနာမတစ်စုံတစ်ခုမျှကောင်းနေအောင်ရည်ကြီးလူတို့တွေမပေါ်မရှိဟုပေတုသည်ထိုသူတို့အားမွတ်ဆို၏ဒီလူကိုအနာရောဂါငြိမ်းစေတာအရှင်ယေရှုခရစ်အဲ့အရှင်ယေရှုခရစ်ရဲ့နာမကလွှဲရင်ကောင်းနေအောင်ရည်ကြီးပေါ်မှာကယ်တင်နိုင်တဲ့နာမလူတို့မှာမပေါ်မရှိဆိုပြီးအေဝံဂေလိဟောတာအဲ့လိုဟောတဲ့အခါမှာအပိုင်းငယ်73ရောက်တဲ့အခါမှာအံ့ဩတဲ့ပိဋကတ်ကထိုသူတို့သည်ပေတရုနဲ့ယောဟန်တို့ရဲရင်ချင်းတတ္တိကိုမြင်ဟာဒီကောင်တွေတတ္တိရှိလိုက်တာဘာလို့ပညာတတ်တွေငွေရှိတဲ့သူတွေအာဏာရှိတဲ့သူတွေအယရာရှိတဲ့သူတွေသူတို့ကိုပတ်လဲဝိုင်းထားပြီးအလဲမှာထားတယ်လို့ပြောတာပေါ့တလောက်စကလုံးနေနဲ့ဖိအားပေးတာတော့ဒီလူတွေကပြောနိုင်တတ္တိရှိလို့မဲ့လူတက်မဟုတ်လူတာမညဖြစ်တီကိုတိမှတ်တစ်ဖြစ်အံ့ဩ၍ဒီအယံအံ့ဩတယ်လူတာမညဆိုတာအင်္ဂလိပ်မှာတော့ uneducated ဟိုပညာကိုဆုံးခန်းတန်အောင်မသိရဘူးကြာစာကိုရေးတတ်ယုံဖတ်တတ်ယုံလောက်တကယ်ဘွဲ့ဒီဂရီရတဲ့ဟာမျိုးမဟုတ်ဘူးဗျစာပေါင်းမသိကြရတဲ့ပညာတတ်တွေမဟုတ်ဘူးဒါပေမဲ့ပညာတတ်တာမဟုတ်တာစကားပြောတဲ့အရာမှာပြောင်မြောက်တယ်ဗျပညာတတ်တွေချက်တောင်မှရွှမ်းဝေအောင်ပြီးပေါက်မြောက်ပြောနိုင်တာတွေ့တဲ့ခါမှာအံ့ဩတယ်ကွာဒါပေမဲ့နောက်ပိုင်းမှာမအံ့ဩတော့ဘူးလေဘာပြောလဲထိုသူနှစ်ယောက်တို့သည်အထက်ကယေရှုနှင့်အတူရှိသည်ကိုတတိယ၍၎င်းဗာတတိယဟာပထမတော့ပညာကောင်းမသင်ခဲ့တဲ့သူတွေကတတိရှိတရားဟောတဲ့ခါမှာသူတို့အံ့ဩတယ်နောက်ပိုင်းမှာမအံ့ဩတော့ဘာလို့မအံ့ဩလဲသူတို့ကနာဇရက်မြို့သားယေရှုနဲ့3နှစ်နဲ့6လတော့အတူတူနေခဲ့တာပဲသူတို့ရဲ့ rabbi လို့ခေါ်တဲ့ဘာသာရေးဆရာအရှင်ယေရှုနဲ့အတူတူနေခဲ့မှတော့ဒီလိုပြောနိုင်တာမထူးဆန်းဘူးဒါကြောင့်လူတက်မဟုတ်လူတာမညာဒါသူတို့ရဲ့အားနည်းချက်ကိုပြောချင်တယ်ဒါပေမဲ့အထက်ကယေရှုနဲ့အတူရှိတယ်ဒါအပေါင်းသဘောဆောင်တယ်ယေရှုနဲ့အတူရှိတဲ့အတွက်ကြောင့်သူတို့ကအရှင်ယေရှုရဲ့သက်သေတွေဖြစ်လာတယ်။အားဤသက်သေဘာလို့လဲယေရှုနဲ့အတူနေသောသူများသာလေယေရှုဟာအသက်ရှင်တဲ့ပုဂ္ဂိုလ်ဖြစ်ကြောင်းသက်သေခံနိုင်တဲ့အရေးချင်းရှိတာ။ယေရှုနဲ့အတူရှိခဲ့တဲ့အတွက်သူတို့ဒီယေရှုရဲ့သက်သေတွေဖြစ်တဲ့ဒါနဲ့မပြီးဘူးသူတို့မှာအာသာချက်ကဘာလဲဆိုရင်ယေရှုနဲ့အတူရှိုံသမကသူတို့ဘေးနားမှာသူတို့ရဲ့ဆုတောင်းခြင်းအပြင်အနာငြိမ်းတဲ့အနာကင်းသောသူသူတို့နဲ့အတူရှိတယ်အဲ့ဒါကအဓိကကြတဲ့အချက်တရားတစ်ချက်ဖြစ်ပါတယ်ယေရှုနဲ့အတူရှိတဲ့ကြောင့်ယေရှုရဲ့သက်သေတွေဖြစ်တယ်လို့ယေရှုအကြောင်းကိုသက်သေခံတဲ့သက်သေတွေဖြစ်တယ်လို့ယေရှုအကြောင်းကိုသက်သေခံတဲ့သူတို့ရဲ့ဟာလာအစေခံခြင်းအပြင်ပူနွေးဟာလာအနာငြိမ်းထားတဲ့အနာရောဂါငြိမ်းခဲ့တဲ့နမိတ်လက္ခဏာရဲ့သက်သေကလည်းတမန်တော်ယောဟန်နဲ့ပေတုဘေးနားမှာရှိနေတယ်ငြင်းလို့မရဘူးဗျဒီလူဟာလာအမိဝန်တွေကလေးကတမန်လွတ်တော်ကအရာရှိတွေဗစတ်ပိတ်သွားကျွန်တော်ပြောချင်တာပါလေစေလွတ်ချင်းခံရတဲ့သူမဟာစေစားချက်နဲ့ဆက်ဆိုင်တဲ့သူဟာမဟာစေစားချက်နဲ့ဆက်ဆိုင်တဲ့ဘောင်ကန်တိုင်းယုံကြည်သူတိုင်းဟာခရစ်တော်ရဲ့သက်သေတွေဖြစ်တယ်သက်သေဖြစ်တာနဲ့ပဲမိတ်ဆွေမချေနဲ့တော့မိတ်ဆွေမှာဖယားမိတ်ဆွေအားဖြင့်ပြုတဲ့အသက်ရှင်တဲ့သက်သေခံချက်တွေရှိဖို့လိုပါတယ်ဘုရားရှင်နာမှာတာရေးပုံကြည့်ပါစေကျွန်တော်တခုတော့အမှုတော်လက်ထက်မှာကျွန်တော်သွားလာကျင်လည်ခဲ့တဲ့အထက်မှာခံစားရတဲ့အရာတစ်ခုလောက်ကိုကျွန်တော်ဖော်ပြပေးချင်တယ်အဲ့ဒါကလွန်ခဲ့တဲ့2017လောက်ဖြစ်မယ်နဲ့တူတယ်ကျွန်တော်ချင်းပြည်တောင်ပိုင်းမှာဘာသွားလုပ်ရလဲဆိုရင်ဘီမင်းအစီအစဉ်နဲ့ချင်းပြည်တောင်ပိုင်းအဖွဲ့ချုပ်မှာရှိတဲ့ဓမ္မဝန်ဆောင်တွေကိုကျွန်တော်ကျမ်းစာသွားသင်ပေးရတယ်အစတော့သူတို့ကရန်ကုန်မှာလာတလလုံးကျမ်းစာကျောင်းလာတက်ဆိုတော့နေမှာရှိတဲ့အသိတော်တွေလက်ဟာတော့အဲ့လိုမျိုးဆရာတွေအားလုံးရန်ကုန်ဆင်းလာပြီးတော့ဟလာဒီအသိတော်တွေလက်ဟာတာထက်ဆိုင်ရင်ဆရာတွေအားလုံးဆင်းလာရင်အသိတော်တွေလက်ဟာတဲ့လမ်းစိတ်တွေလည်းအများကြီးကုန်တယ်15ယောက်ဆင်းလိုက်15ယောက်စာဗျာ10ယောက်ဆင်းလိုက်အဲ့ဒါထက်ဆိုင်ရင်ကျမ်းစာကျောင်းကဆရာတွေပဲတယောက်ချင်းစီသွားပြီးတော့ချင်းပြည်တောင်ပိုင်းအဖွဲ့ချုပ်ကဆရာတွေကိုစာသင်ပေးရင်ကောင်းမယ်ဆိုပြီးကျွန်တော်ကသွားသင်ပေးရတယ်အဲ့မှာကျွန်တော်ဒီမတိုင်ခင်မှာဒီတရားဟောချက်ကိုမဟောခင်အောင်ကျွန်တော်သေချာအောင်ကံပလက်ကိုဖုံးဆက်ပြီးဒီအကြောင်းကိုကျွန်တော်ပြန်ပြီးတော့မှ
ပူပူနွေးနွေးအတီးပြုထားတာပေါ့အဲ့ဒါဘာလဲဆိုရင်ကျွန်တော်တရားဟောတယ်မမရမှတ်တာမမိုင်းတော့10ရက်15ရက်လောက်ကျွန်တော်ကံပတ်လက်အသိတော်မှာညစဉ်ညတိုင်းကျွန်တော်နှက်ပတ်တော်ဝင်သားနေ့မှာဒီမင်းဆရာတွေကိုစမ်းစာတင်တယ်ညမှာကျွန်တော်တရားဟောတယ်အသင်သားတွေကိုအဲ့မှာကျွန်တော်တို့အသင်းတော်ရဲ့အချောင်းအုပ်ကြီးရဲ့ရောက်ခမရှိတယ်သူတို့ကဘာမှနေလဲဆိုရင်ကံပတ်လက်မျိုးနဲ့2မိုင်3မိုင်လောက်ဝေးတဲ့တောင်ရလေးမှာသူတို့ကဝါအုပ်ဆိုင်တာအဲ့မှာတောင်ရလေးမှာနေတော့ तू ကညဘက်မှာဝါအုပ်တွေပါတခါတရံကြရင်အခိုးခံရတာတွေပါရှိတော့ညဘက်မှာလုတ်တဲ့ကံပတ်လက်မျိုးထဲမှာလုတ်တဲ့ဝိပုကိုးကွယ်ချင်မှာ तू ကမလာနိုင်ဘူးဗျမလာနိုင်ဘူး သူတောင်ရမှာပဲနေရတယ်နောက်ကတော့အရန်ဆန်ရတယ်တရားဟောချက်အရန်ကြားချင်းတယ်အဲ့ तू မလာနိုင်ဘူးဒါပေမဲ့အန်ဟောစရာကောင်းတာကဘာဖြစ်လဲဆိုရင်ကျွန်တော်ကကံပတ်လက်မြို့အသင်းတော်မှာညစဉ်ညတိုင်းတရားဟောတယ်ဒီဒင်းအောင်ကျမ်းစာကျောင်းအုပ်ကြီးရဲ့ရောက်ခမအမကမလာနိုင်ဘူးတောင်ရမှာပဲဒါပေမဲ့အန်ဟောစရာကောင်းတာဘုရားသခင်ကတုတ်ကွက်တော်ဆန်ရတဲ့သူမရဲ့အပေါ်မှာဘလို့တတ်သိထူလဲကျွန်တော်ဖယားเจ้าမှာညပဲ့ယောရှဖတ်အကြောင်းဝေငှရင်ကံပလက်မြို့နဲ့2မိုင်လောက်ဝေးတဲ့နေရာမှာရှိတဲ့ကျောင်းအုပ်ကြီးရဲ့ရောက်ခမအမကယောရှဖတ်အကြောင်းကိုသူကသိနေတာကျွန်တော်ဒါဝိတ်အကြောင်းကိုသူဒါဝိတ်အကြောင်းသိတယ်ဘာလို့လဲဆိုရင်တောင်ရကိုသွားတဲ့သူပဲဖြစ်ဖြစ်သူမျိုးတက်လာတဲ့အခါမှာဖြစ်ဖြစ်သူကသူများကိုဗာမေးလို့ဆိုရင်ဆရာတိတုညကယောရှဖတ်အကြောင်းဟောတယ်မဟုတ်လားဆရာတိတုညကဒါဝိတ်အကြောင်းဟောတယ်မဟုတ်လားဒီအကြောင်းပြောတော့အလူတွေအများအံ့ဩတယ်အစလည်းကျွန်တော်သူနောက်တယ်လို့ထင်တာတကယ်ဖြစ်နေတာကျွန်တော်ဆရာဦးစကွဲကိုဖုန်းဆက်ပြီးတော့ကျွန်တော်အဲ့လာမေးသေးတယ်ဆရာဦးစကွဲရဲ့ညီမအရင်ဖြစ်တာဟုတ်သူကဆိုတော့ကျွန်တော်ပြောချင်တာပါလေအန်အောင်ဆရာကောင်းတယ်နော်အခုလိုမျိုးကျွန်တော် online ကလည်းကြည့်တာမဟုတ်ဘူးနော်ကျွန်တော်ကကံပတ်လက်မှာကိုယ့်ကိုတရားဟောနေတယ်သူကတောင်ရအသေးကနေကျွန်တော်ဟောတဲ့တရားဟောချက်ကိုဖယားသူ့ဘလို့ပေါ်ပြလာတော့မသိဘူးကျွန်တော်ဝင်ငှမဲ့အနှစ်သာရအချက်တွေကိုသူကတောင်ရထဲကနေသိနေတာတပုတ်လည်းမဟုတ်နှစ်ပုတ်လည်းမဟုတ်သုံးပုတ်လုံးတရားဟောချက်မြောက်များစွာကိုသူမသည်ဖယားเจ้าဝိပုကိုးကွယ်တဲ့ပိဋကတ်ထဲမှာလာမထိုင်ပဲနဲ့တောင်ရမှာနေရင်းနဲ့ဒီအချိန်မှာကံပတ်လက်အသင်းတော်မှာတရားဟောနေပြီလို့သူ့ရဲ့နှလုံးသားထဲကဟာလာခံစားလိုက်တယ်မှာတန်ရှလောဝိညာဉ်တော်ကသူမရဲ့အသက်တာထဲမှာကျွန်တော်ဝင်ရတဲ့နှုတ်ကပတ်တော်တွေကိုသွားပြီးတော့မှပေါ်ပြနေတယ်သူ့ကိုစကားပြောနေဆိုတော့တွေ့ရဘုရားရှင်နာမတားရဲ့ဘုန်းကြီးပါစေဒါကျွန်တော်ဘဝသက်တာမှာခံစားရတဲ့မြောက်များစွာသောတတ်သိတွေထဲကတတ်သိတစ်ခုဖြစ်ပါတယ်ဖယားအဲ့လိုတတ်သိလုပ်တဲ့တော့ဒီနေ့ကျွန်တော်ပြောချင်တာပါလေမိတ်ဆွေကမဟာစေစားချက်ကိုလက်ခံထားတဲ့ခရစ်တော်ရဲ့တတ်သိဖြစ်ုံနဲ့မကျေနပ်ပါနဲ့မိတ်ဆွေမှာတတ်သိခံချက်တွေရှိရမယ်ပေတရုနဲ့ယောဟန်အတွက်တော့အမိဝမ်းတွေကခြေမစွမ်းတဲ့လူရဲ့အနာရောဂါငြင်းခြင်းဟာသူတို့အတွက်တတ်သိရှိတာဖြစ်တယ်ကျွန်တော်တယောက်ချင်းစီမှာလည်းအဲ့တတ်သိမျိုးတွေလိုအပ်ပါတယ်ဒါချက်သမီးဆိုအမှုတော်ထဲမှာဖယားကိုယ့်အသက်တာအဖြစ်ပြုတဲ့တတ်သိမရှိဘဲနဲ့ခရစ်တော်ရဲ့တတ်သိဖြစ်ရတာခရိယန်အသက်တာမှာအယံကိုညှင်းငွေ့စရာကောင်းပါတယ်အယံကိုခရစ်တော်ကိုသိကျွမ်းခြင်းမှာပြင်းစရာကောင်းတဲ့သူတွေဘာလို့ဖြစ်သွားလဲစာတွေ့ပဲရှိပြီလက်တွေ့မရှိတဲ့အတွက်ကြောင့်ဖြစ်ပါတယ်ဒါကျွန်တော်ဒီနေ့မိတ်ဆွေကိုကျွန်တော်ဒီနေ့တိုက်တွန်းချင်တာဖယားကသူ့ရဲ့စေစားမှုအောက်မှာတွာလာတဲ့ကျွန်တော်တို့အသက်တာမှာဒီလိုမျိုးသက်သေတွေနဲ့ဝေဆာဝိုင်းရံပြီးကျွန်တော်တို့ရဲ့ခရိယန်အသက်တာကိုတောက်ပြောင်ပို့ဆောင်ခြင်းလေဆိုတော့ဒီနေ့ပေါ်ပြပေးခြင်းပါတယ်ကျွန်တော်တို့အတင်းချုပ်ရဲ့ထွေထွေတွေးမှုကိုယ်တိုင်သူတစ်ခေါက်ပြောတဲ့သက်သေခံချက်ကျွန်တော်ကြားပါတယ်ဘာတွေဖြစ်လဲမြန်မာစာတစ်လုံးမှမတတ်တဲ့လူမြန်မာစာအရန်တတ်ခြင်းလို့စွတ်တောင်းခံတဲ့သူတို့ကျွန်တော်တို့ဝိညာဉ်ခေါင်းဆောင်တဲ့အဖွဲ့ကစွတ်တောင်းပေးလိုက်တဲ့အခါမှာဝါထကာလာတာကာတိခဝေတလုံးမှမတင်တဲ့လူကကျမ်းစာကိုကောင်းကောင်းဖတ်တယ်ဘုရားရှင်နာမတော်ကိုကြည်ပါစေတတ်သေးတွေနောက်ကျွန်တော်တို့ဆရာကြီးကချင်ပြည်နယ်မှာကျမ်းစာသင်တယ်ခရစ်တော်နဲ့တူသေးတယ်နှုတ်တယ်ထမြောက်တယ်ဆိုတဲ့အကြောင်းကိုသင်တဲ့အခါမှာအဲ့သင်တန်းမှာလာတဲ့အမျိုးသမီးကြီးတွေကသဘောမပေါက်နိုင်ဘူးဘာသာစကားအခက်ခဲကြောင့်မပေါက်နိုင်ဘူးဆရာလေးကြံရမရဘူးမြန်မာစကားဗမာလူမျိုးဆိုဗမာစကားပဲတက်တယ်လေဗမာစကားနဲ့ပဲကျမ်းစာသင်တတ်တယ်ဟိုကကချင်တိုင်းရင်းသားတွေနားမလည်ဘူးစွတ်တောင်းပြီးတော့မှကျမ်းစာပြန်ပြောတဲ့အခါမှာအော်ဆရာတော့အဲ့ဒီ
ကားတိုင်းတရားမှာအပြစ်သားတွေအမောင်ချထားခြင်းခံရတဲ့အဓိကတော့ချက်နေရဟလာခရစ်တော်လူသေးတယ်နှုတ်တယ်ထမ်းရောက်တယ်ဆိုတဲ့အရာမျိုးကိုသူကကချင်ဘာသာစကားနဲ့ဟလာမိနစ်ပိုင်းအတွင်းမှာကျွမ်းကျင်ပြောတဲ့အခါမှာဒီပိဋကအမျိုးသမီးကြီးတွေဒုတိယအချိန်မျိုးပွားခြင်းအတွေ့အကြုံကိုခံစားရတယ်။ national တိုင်းပုံချပြောင်းလဲသွားတယ်ဘောင်းငယ်ဖြစ်သွားတယ်။ဒီကျမ်းစာသင်တန်းပြီးတဲ့အခါမှာကျမ်းစာသင်တဲ့ဆရာကိုကချင်လိုပြန်ပြောပြပါအောင်ဆိုတလုံးမှမပြောတတ်တော့ဘုရားရဲ့နမိတ်လက္ခဏာဖြစ်ပါတယ်။ဒါကျွန်တော်ကိုးကွယ်တဲ့ဘုရားကနမိတ်လက္ခဏာတွေကိုကျွန်တော်တို့အသက်တာမှာနေ့စဉ်ပြုပြီးတော့ကျွန်တော်တို့ကိုသက်သေခံချက်ရှိစေခြင်းနဲ့ဘုရားဖြစ်ပါတယ်။ဒါချက်တော်မိတ်ဆွေခရစ်တော်စီစားခြင်းခံရတဲ့သူကသက်သေဖြစ်ုံကမကသက်သေခံချက်ရှိတဲ့သူဖြစ်ပါတယ်။နံပါတ်5နဲ့နောက်ဆုံးချက်ကိုကျွန်တော်အဆုံးသတ်ဝေငှပေးချင်ပါတယ်။အဲ့ဒါကတော့မဟာစေစားချက်ကိုလက်ခံရရှိထားတဲ့ယုံကြည်သူတယောက်ချင်းစီဟာတာထွက်သူဖြစ်ုံမကပန်းဝင်တော်သူတွေလည်းဖြစ်ဖို့လိုပါတယ်။ဘုရားရှင်နာမသားရဲ့ပုံကြည်ပါစေ။ဖိလိပ္ပုအကြောင်းကိုကျွန်တော်ပြောချင်တယ်။ဖိလိပ္ပုဆိုတာဆောစောကကျွန်တော်ပြောခဲ့တဲ့အသင်းလူကြီး9ယောက်ထဲကဒုတိယ position မှာရှိတဲ့တတိဖန်ပြီးရင်တိတောက်လူကြီး9ယောက်ထဲမှာအရာဒုတိယအကြီးဆုံးပုဂ္ဂိုလ်ဖြစ်ပါတယ်။သူကတမန်တော်မဟုတ်ပါဘူး။သင်ရောက်ဆရာမဟုတ်ပါဘူး။သူကစပွဲ၌လှုပ်ကြွေးခြင်းအမှုအတွက်ဖျားရှင်ခွဲခန့်မှတ်သားထားတဲ့အသင်းတော်ကရွေးကောက်တင်မြှောက်ထားတဲ့အသင်းလူကြီးတယောက်မျှတာဖြစ်ပါတယ်။သူကဒီခွန်ဆိုတာကသင်းထောက်ဆိုတာကဒီကြည့်တဲ့အခါမှာဘာလို့ဖုံထတော်ဆိုတဲ့အဓိပ္ပာယ် through the dust ဘာလို့သင်းထောက်ဆိုတာကအငြိမ်မနေရဘူးဗျ။သူတို့ဖုံနေသေးတွေများတဲ့အရှိလက်ပိုင်းဒေသမှာလူတယောက်ကလှုပ်ရှာတော်လာလုပ်တယ်ဆိုရင်သူ့ရဲ့လှုပ်ရှားမှုနားမှာပါလေဖုံနေများတဲ့ထားပြောချင်တာသင်းထောက်ဆိုတာအထိုင်သမားမဟုတ်ဘူးဗျလှုပ်ရှားသွားလာ through the dust ဖုံကိုဖြတ်တန်းပြီးတော့မှအဖို့ခပေးတာတို့အဲ့လိုမျိုးလူကြောက်ချင်တယ်ဟင်းချက်တဲ့နေရာလဲပြေးလိုက်ဈေးဝယ်တဲ့နေရာလဲပြေးလိုက်ကိုယ်တိုင်လဲချက်လိုက်ကိုယ်တိုင်လဲဟင်းဝေလိုက်စင်းရည်တွန်းလိုက်ဒါမျိုးဆိုတော့အဲ့ဖိလိပ္ပုဒီတမန်တော်ဝတ္ထုခန်းကြီး8ရောက်လာတဲ့အခါမှာသူဘာလုပ်လဲတမန်တော်8မှာဖိလိပ္ပုဟာရှင်မာရိမြို့ကိုသွားပြီးတော့မှရှင်မာရိမြို့သူမြို့သားတွေကိုခရစ်တော်အကြောင်းပြောတယ်လူအုပ်ကြီးတော့ယာနဲ့ချီတဲ့လူတွေကိုသူဧဝံဂေလိပြောတယ်အောင်မြင်တယ်လူတွေကိုနှစ်ချင်းပေးတယ်အနောက်ကငြင်းစေတယ်တမန်တော်ဝတ္ထုခန်းကြီး8မှာပဲဟလာယေရုရှလင်မြို့ဗိမာန်တော်မှာကိုးကွယ်ဖို့ရန်လာပြီးတော့အပြန်လမ်းမှာမြဲထားပေါ်မှာကျမ်းစာဖတ်နေတဲ့ Ethiopi အမတ်သူဒီလူသားလူမျိုးတွေကိုးကွယ်တဲ့ဖျားကိုချစ်တဲ့အတွက်ကြောင့်ကျွန်တော်ထင်ပါတယ် proselyte Jew ပေါ့အရေးသားလေးမင်္ဂလာတွေပါလေခံပြီးတော့ယူဒဘာသာတဲ့ဝင်ထားဟန်ရှိတယ်တချို့ကလည်းသူ့ကို God seeker လို့ခေါ်တယ်ဖျားကိုရှာနေတဲ့သူတွေငတ်နေတဲ့သူတွေတော့ဖျားကိုကိုးကွယ်ဖို့ယေရုရှလင်မြို့ဗိမာန်တော်ကိုလာပေမဲ့သူကဘောင်းကဲမဖြစ်ဘူးကျမ်းစာဖတ်တဲ့တလုံးမှနားမလဲဘူးအဲ့ဒါနဲ့ပဲသူ့ဘဝကလည်းရဲကြမှာအားကြောင့်ဖျားကဘာလုပ်လဲဖိလိပ္ပုကိုဝိညာဉ်ရေးရာသားသမီးများစွာနဲ့ရှင်မာရိမြို့မှာအောင်မြင်နေတဲ့ဖိလိပ္ပုကိုသဲကန္တာရကိုဆေလွတ်ပြီးတော့မှအေဝံဂေလိပြောခိုင်းတယ်ဖိလိပ္ပုကလည်းတာဝန်ကျေတယ်ဗျနှုတ်ကပတ်တော်မှာသစ္စာရှိတယ်လူများလည်းတရားဟောတယ်လူတစ်ယောက်တည်းရှိတယ်တရားဟောတယ်ကျွန်တော်အတွက်လည်းသင်ခန်းစာတော့လူများချင်းနေချင်းဟာကျွန်တော်ရဲ့စိတ်အားထက်သန်မှုကိုမရိုက်ချိုးစေပါနဲ့လူတစ်ယောက်ရှိတယ်နှုတ်ကပတ်တော်မှာသစ္စာရှိတဲ့သူကအစေခံရကြလူ2ယောက်ရှိတဲ့အစေခံတယ်လူ1000ရှိတဲ့အစေခံတယ်ဟုတ်ဖိလိပ္ပုမြို့ကနေတော်တယ်သွားတာနော်သွားတယ်အဲ့တော့ဒီအမတ်ကိုအတူချုပ်ပြောမယ်ဆိုရင် तू ခေရှာအနာဂတိကျမ်းကိုအခြေပြုပြီးဧဝံဂေလိပြောတဲ့အခါမှာအဲ့တော့ဒီအမတ်ဘောင်းကန်းဖြစ်သွားတယ်ပြောင်းလဲသွားတယ်သူရှမာရိမြို့တော်ပြန်မရောက်တော့ဘူးနော်အဲ့ဒီကနေစပြီးတဲ့ဓမ္မတော်ဝတ္ထုခန်းကြီး8ကျွန်တော်တို့သူ့ကိုအပိုက်က40မှာတန်ရှင်တော်ဝိညာဉ်တော်ကသူ့ကိုဥဆောင်သွားလိုက်တာကျွန်တော်အားလေးတစ်ဖတ်ပြချင်တယ်ဓမ္မတော်ဝတ္ထုခန်းကြီး8ဖိလိပ္ပုဒီလည်းအာသုံးမြို့၌ပေါ်လာ၍ထိုမြို့မှကဲသရီမြို့တိုင်အောင်မြို့ရွာအစဉ်အတိုင်းလျှောက်သွား၍အင်္ဂလိပ်တရားကိုဟောတောင်းလျှောက်အဲ့ဒီလမ်းတောင်းလျှောက်မှာရှိတဲ့မြို့တွေရွာတွေမှာသူအင်္ဂလိပ်တောင်းလျှောက်ဝင်လာတော့ဘယ်အထိလဲကဲသရီမြို့အထိဟိုဂါဇာမြို့ကိုသွားတဲ့တော်လန်းကနေသူအင်္ဂလိပ်ဝင်လာတာဟိုအထိကဲသရီမြို့အထိတမန်တော်ရှက်မှာအဲ့ဒီကလေးကကျမ်းစာရဲ့စာမျက်နှာအထက်မှာဖိလိပ္ပုနာမည်မတွေ့ရတော့ဘယ်အချိန်မှပြန်ပေါ်လာလဲတမန်တော်ဝတ္ထုခန်းကြီး20ပေါ်လူကဲသရီမြို့ကိုရောက်တဲ့အခါမှာဘာပြောလဲ
Saya kenapa awin cipta tanah biusia Filipus so itu nama gue zaman orang sama pian pola ya. Zaman orang Shema apa yang leze ma tu nama gue nak song tuh zaman orang se apa yang Shema pian tuh. Ari jama sih duration lah. Jama punya sih ni kan balap jual so. Nepal na selu piau ba. Filipus di. Amu loh dia mah dah track kau tu tiap pem hau pem. Bangun tu jangan bawa suruh lah. Di Rick Warren apa boleh sini? Ministry is el marathon lu jawab. Amu dah suruh marathon pian buat kita. Amu dah suruh mita tiya. Dah tu pi buat apa? Amu dah suruh dah wei pi buat kita. Dah wei kita dah tak lomba mulu le. Oh, Filipus. Ane na selum kira no. Jangan ada apa dulu ya le. Jangan sakon le. Jangan sakon tong sema. Yesus Kristus lawa kan apa pion le. Amu bibi tu pion le. Kamera ko jangan sakon apa pion le. Kamera cina ko sambil ko miji ko mak kwek kan mata nare. Ayari alu cina PC bilu pion la. Kaya kaya attention le acima kaya kaya le alu di alu PC bi mak kreto akar yang tepi. Amu bibi so bi that's all lah. Now. Zaman orang simbolu mesti lihat apa apa boleh. Kia mi langgu asong dah orang ngapi. Kereta le tak cuci bangun. Paulu le tak cuci bangun. Filipus le tak cuci bangun. Macam ni jenau. Hanggu ya 14 Oktober 16 嘛jenau banggen ဖြစ်တယ်. Kereta ya, ni ya jenau. Krian ပြေးပွဲပြိုင်ပွဲမှာကျွန်တော်တာစထွက်တဲ့နေ့ဖြစ်ပါတယ်။အခုထိကျွန်တော်ပြေးနေတော့မယ်ဒီလမ်းပေါ်မှာပြေးနေတော့ချီဆောင်ချင်းနေ့သို့မဟုတ်ကျွန်တော်ခရစ်တော်၌အိပ်ပျော်သောနေ့ဟာကျွန်တော်ပန်းဝင်မဲ့နေ့ဖြစ်ပါတယ်။အဲကြောင့်တာထွက်တာနဲ့ပဲမကြည်နဲ့ပါနဲ့။တာထွက်ခြင်းဒီဖရားရဲ့အလိုတော်တစ်ခုလုံးမဟုတ်ဘူးနော်။အလိုတော်ရဲ့တစိတ်တည်းတာဖြစ်တယ်။ဖရားအလိုတော်ကတာထွက်ခြင်းမှသည်ပန်းဝင်ချင်းတိုင်အောင်ဖြစ်တယ်ကျွန်တော်နေ့စဉ်ခွန်အားထဲမှာပါတဲ့အဖြစ်ကျွန်တော်အသေးစိတ်တော့မမှတ်မိတော့ဘူးအာဖရိကတိုက်ကနိုင်ငံငယ်တစ်ခုကတာဝေးအပြေးသမားတစ်ယောက်ရဲ့အဖြစ်ကိုဖော်ပြထားတာဖြစ်တယ်အဲ့ဒီအပြေးသမားကအိုလံပစ်ပြိုင်ပွဲမှာရှိတဲ့မာရသွန်ပြေးပွဲမှာသူလာပြီးပြိုင်ပါတယ်ကြီးကြတယ်ဘာလို့တော့26မှန်ကျော်ပေါ့ပြေးကြတယ်ပထမပန်းဝင်ပြီဒုတိယပန်းဝင်ပြီတတိယပန်းဝင်ကြတယ်တယောက်ပြီးတယောက်အားနဲ့အချိန်နဲ့တော်တော်လေးကြာလာတယ်ပထမဆုံးပန်းဝင်သွားတာ1နာရီကျော်နေပြီ2နာရီကျော်နေပြီဒါပေမဲ့အစီအစဉ်ကရပ်နာလို့မရဘူးဘာလို့လဲဆိုရင်မာရသွန်ပြေးပွဲရဲ့ပြေးလမ်းပေါ်မှာတချို့ကပင်မန်းတော့တဝက်တစ်ပြည့်နဲ့10မိုင်လောက်ပြေးပြီးထွက်သွားတဲ့လူရှိတယ်15မိုင်လောက်ပြေးပြီးထွက်သွားတဲ့လူရှိတယ်3မိုင်လောက်ပြေးပြီးထွက်သွားတဲ့လူရှိတယ်ဒါပေမဲ့အစီအစဉ်ကဒီပန်းတိုင်မှာစောင့်နေတဲ့လူတွေကအစီအစဉ်ကိုရပ်လို့မရဘာလို့တယောက်ပြေးနေတယ်ဗျအားလုံးကသူ့ကိုစိတ်လျှော့စေချင်တယ်ဟာမင်းတယောက်ထဲနဲ့အစီအစဉ်ရုပ်သိမ်းဖို့ကမှကြာနေတယ်မင်းကပြေးနေတော့မယ်မရောက်နိုင်ဘူးပြေးတယ်သူပြေးလမ်းပေါ်မှာရှိနေတဲ့အတွက်ကြောင့်ဘာမှလုပ်လို့မရဘူးကအစီအစဉ်ပြီးဆုံးတဲ့ချိန်ညာအပ်ပါသည်ခင်ဗျားလည်းလုပ်လို့မရနောက်ဆုံးတော့အကျိုးချုပ်ပြောလို့သူပန်းဝင်သွားတယ်သူပန်းဝင်တဲ့အခါမှာသူ့လူတွေကမေးကြတယ်ဘာလို့လဲခင်ဗျားပထမလည်းရမှာမဟုတ်ပဲနဲ့ဘာလို့ခင်ဗျားအချိန်ကြာကြီးပြေးရတာလဲသူပြောတဲ့စကားလေးကတကယ်ကိုဟာလားသင်ခန်းစာယူစရာကောင်းသူပြောတယ်ငါတိုင်းပြည်ကငါ့ကိုဒီမာရသွန်ပြေးပွဲကိုဆေလွတ်လိုက်တာတာထွက်ဖို့လွတ်လိုက်တာမဟုတ်ဘူးတဲ့ပန်းဝင်ဖို့လွတ်လိုက်တာဒီနေ့ချက်သွားမိတ်ဆွေယေရှုဖခင်ကဒီကမ္ဘာမြေကြီးပေါ်မှာခရိယန်အသက်တာမာရသွန်ပြေးပွဲကြီးထဲမှာမိတ်ဆွေနဲ့ကျွန်တော်ကိုမဟာစေစားချက်နဲ့အတူတာထွက်ခိုင်းထားတာမိတ်ဆွေတာထွက်ရုံနဲ့တာထွက်ဖို့ပဲနဲ့မိတ်ဆွေကိုတာထွက်ခိုင်းခြင်းဟာမိတ်ဆွေဒီထိုသခင်နီးတူပန်းဝင်ဖို့အတွက်ဖြစ်ပါတယ်ဘုရားရှင်နာမတိုင်းကုန်ကြည့်ပါကျွန်တော်တာထွက်လာတာနှစ်30ကျော်လောက်ရှိလာပြီကျွန်တော်ပြေးနေတော့မှာပဲမိတ်ဆွေဘောင်းငယ်ဖြစ်တဲ့နေ့နဲ့ဒီနေ့အထိဂျာကာလာဟာမိတ်ဆွေဒီလမ်းပေါ်မှာကြီးနေတဲ့ကာလဖြစ်ပါတယ်လဲကြပါလိမ့်မယ်ပြန်ချပါလို့ကျွန်တော်ပြောချင်တယ်ဆက်ပြေးပါ
ပြည်လားပြင်မဲ့ထွက်သွားမိလေပြန်ဝင်လာပါပြည်လားပေါ်မှာတစ္ဆာရှိရှိဆက်ပြေးပါတရားကိုချစ်ချင်းအမှုတော်ကိုချစ်ချင်းပျောက်ဆုံးသူကိုချစ်ချင်းသမာတရားကိုချစ်ချင်းဆိုတဲ့ဟာလားအရာတွေနဲ့မဆွေဆက်ပြေးမယ်ဆိုရင်ကျွန်တော်ယုံကြည်ပါတယ်အရှင်ရှုကဲ့သို့အမှုပြီးပြီလို့ပြောနိုင်မှာဖြစ်တယ်လို့တမန်တော်ရှင်ဘောလူကဲ့သို့ပြေးရမယ့်လမ်းကိုအစိုးတန်ပြေးပြီလို့မိတ်ဆွေနဲ့ကျွန်တော်လည်းသူတို့နီးတူထပ်တူထပ်မြပြောနိုင်မှာဖြစ်ပါတယ်အဲကြောင့်ကျွန်တော်လောက်ကတော်ဝင်ကားတဲ့အမှုရာကိုကျွန်တော်ရုပ်သိမ်းမယ်ဆိုရင်ကျွန်တော်အနှစ်ချုပ်ပြန်ပြောချင်ပါတယ်ယုံကြည်သူနဲ့မဟာစေစားချက်ယုံကြည်သူဆိုတာလောကထဲမှာခေါ်ထုတ်ခံရပြီးနောက်လောကထဲသို့ပြန်လည်ဆွလွတ်ခြင်းခံထားရသူယုံကြည်သူဆိုတာတာဝန်ပေးခြင်းခံရပြီးနောက်တာဝန်ယူခြင်းခံရတဲ့သူယုံကြည်သူဆိုတာနှုတ်ပတ်တော်မျိုးစေ့ကိုကျေရင်အတ္တတာမျိုးစေ့အတ္တတာကိုမျိုးစေ့အဖြစ်ကျေရမယ်သူယုံကြည်သူဆိုတာတတ်တည်ဖြစ်ုံမကတတ်တည်ခံချက်ရှိရမယ်သူယုံကြည်သူဆိုတာတာထွက်သူဖြစ်ုံမကပန်းဝင်သူဖြစ်ရမယ်သူဆိုပြီးကျွန်တော်ဒီနေ့အချက်၅ချက်ကိုကျွန်တော်ဒီနေ့ဖော်ပြသွားတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်မိတ်ဆွေမဟာစေစားချက်ကိုလက်ခံရရှိထားသောသူများဖြစ်သည့်အားတော်စွာမဟာစေစားချက်ကိုလက်ခံရရှိထားတဲ့ကျွန်တော်တို့ရဲ့နောင်တော်အကိုတော်တွေရဲ့ပုံသက်တည်ပြပြီးတော့မှခရိယန်အသက်တာရဲ့ပြေးပွဲမှာဟလာပြေးခဲ့တဲ့စံနှုန်းတွေအတိုင်းကျွန်တော်တို့လည်းအတုယူပြီးတော့သူတို့ကဲတော့သူတို့နီးတူမိမိရဲ့ခရိယန်အသက်တာမာရသွန်ပြေးပွဲအတွက်အကောင်းဆုံးပြင်ဆင်ပြီးတော့မှမဟာစေစားမှုကိုဟလာမိမိအသက်ရှင်စဉ်ကာလတစ်လျှောက်အကောင့်ထဲပေါ်တဲ့သူတွေဝန်ခံတဲ့သူတွေမဟာစေစားချက်အဖို့လို့ငါအသက်ရှင်တဲ့သူများအဖြစ်မှန်ကန်စွာအောင်မြင်စွာတော်လာသက်ရှင်ကြပါစို့လို့ကျွန်တော်နှုတ်ကတော်အဖြစ်တိုက်တွန်းအားပေးချင်ပါတယ်နှုတ်ကတော်အဖြစ်ရောက်တိုင်းမှာဖျားရှင်ကောင်းချီးပေးပါစေခဏလေးဆုတောင်းအနှံဖို့ဖြစ်ပါတယ်အဖဘုရားကိုရောကိုကျေးဇူးတင်တယ်ဒီနေ့ယုံကြည်သူနဲ့မဟာစေစားချက်ဆိုတဲ့နှုတ်ကတော်ကောင်းစဉ်အောက်မှာဒါတို့ဒီလေ့လာခွင့်ရခဲ့တဲ့အတွက်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်နှုတ်ကတော်အဖြစ်ဆက်လက်စကားပြောပါဆက်လက်သွန်သင်ပါတိဆောက်ဆံနဲ့ကောင်းချီးမင်္ဂလာဖြစ်စေပါလက်တော်မှာသားတို့ရဲ့ဝိပုကိုးကွယ်ခြင်းအမှုရာကိုပြန်လဲစက္ကန့်အနံ့တဲ့အခါမှာဘုရားခင်ပြုတဲ့ကျေးဇူးကြီးမားကြောင်းဝန်ခံတဲ့ရှင်ရှုပြရင်တော့နာမနဲ့ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌စက္ကန့်အနံ့ပါလေအဖထာဝရမြတ်စွာဘုရားရှင်အာမင်ကြောက်တိုင်းပေါ်ဘုရားရှင်ကောင်းချီးပေးပါစေတော့